ရှင်တုံတမပွင uh ့်သ um ောပန်းအပိုင်တုံပေါဒီနေ့တို့ဖြင့်တို့ဘာသာဝင်ဤရှိနေတဲ့ဖခင်တရားတဏ္ဃံ၃ပါးဆိုတဲ့ဒီယရနာ၃ပါး ဘု괴ပူဇော်နေကြတဲ့ဘာသာဝင်တွေမမိတ်မတုံယုံကြည်ရမယ်တရားဓိရဝရဘုရားဘာသာရဲ့အခြေခံဖြစ်တဲ့ဒီယရဏသုံးပါပေါ့ဒါနဲ့ပတ်သက်ပြီးတော့တောင်ရန်ဒေတာမှာဖះတေကျောင်းဆောင်သာသနာပြုလုပ်ငန်းတွေလုံးနေတဲ့ဘုံဘုံတို့ရဲ့ဘဝနဲ့ပုံနိုင်ပြီးတော့ ပြရာဝါရာရှုထောင်ကနေဒီတရားလေးကိုဟောมาဖြစ်ပါတယ်။ပုဗ္ဗရမြတ်စွာဘုရားလက်ထက်အခါတုန်းကလည်းဒီတရားတွေရရှိခဲ့ဘူးတယ်။ဓမ္မဗရတတိယတွဲရဲ့ဘုရားဝဲ့ ဓမ္မပရာတတ္တိယရေဗုဒ္ဓဝဲ့အရိမဘာရှိတဲ့အဂိဒတ်တပုံနာနဲ့ဣရဂပတနဂါမင်းတို့ရဲ့ဘဝကိုပုံဖော်มาဖြစ်ပါတယ်။ဒါကြောင့်ဗုဒ္ဓရဲ့နှုတ်ကပတ်ဗုဒ္ဓရဲ့တရားဗုဒ္ဓဘောကြားတော်မူတဲ့ ရှင်နှစ်ပုံများစွာတွေကတမိုင်းဆင်လာရှိခဲ့တဲ့ဒီဖြစ်စဉ်လေးတွေကိုဗုဒ္ဓဘာသာတွေယုံကြည်မဲ့လက်ခံမဲ့ဆိုရင်မြန်မာတိုင်းကန်လုံးအတိုင်းအတ္တမှာလဲဒီလို၉ခုဝေယုံကြည်တဲ့ယရဏ၃ပါเนาะတမအစဉ်စဉ်၉ခုဝေလာကြတဲ့ဖြစ်စဉ်တွေပေါ့ ဒါလေးကိုမှတ်သားကြရအောင်ကွယ်ဘုံဝေဒရဏယန္ဒီပပတ္တာနိဝနာနိသဘုံဝေဒရဏယန္ဒီပပတ္တာနိဝနာနိသအာရမရုခာစီတယာနီမနုဿဗျာတ္တိစိတာ มนุษดาปยติสิตาโหริโลกมัชิณีจาระหลูตาอาลုံโนติปยติสิตาอัจจตยาโกอเฉเขนปิโรปริทัตปโยบาโกอเฉเขนนาเลปยติสิตาเอริอัจจตยาโกอเฉเขนปิโรปพปดาณีวนาณีสานอารามรุกขสีเตยาณี ပဝဇဏီတောင်လေးကိုကူးခွေကြတဲ့ဝဏ္ဏီတော်တွေကိုကူးခွေကြတဲ့အာရမရုခသီတယာနီအယံတပင်လေးကိုကူးခွေခဲ့ကြတယ်။အရင်အကြောက်တရားကိုအခြေခံပြီးတော့ကူးခွေလာခဲ့တဲ့အရာတွေဟာတကယ်တော့ဘေးကင်းတဲ့ကူးခွေရာမဟုတ်ဘူး။အ limitan မြတ်တဲ့ကူးခွေရာလည်းမဟုတ်ဘူး။ ဒီကိုးကွယ်ခြင်းကိုအစွဲပြုပြီးတော့မိမိတို့လိုချင်တဲ့ဒုက္ခခက်တဲ့ချုံငင်းရာနိဗ္ဗာန်ဆိုတာလည်းမရနိုင်ဘူးတဲ့ဒါလေးကိုမှတ်ပါကွယ်တောင်၄ကိုးကွယ်ခဲ့တယ်တိုး၄ကိုးကွယ်ခဲ့တယ်အယံသិပ္ပံ၄ကိုးကွယ်ခဲ့ကြတယ်ပြိဿပြန်ပြောမယ်ပပဒာနိတောင်၄ကိုးကွယ်ကြတယ်ဘာကိုးကွယ်လဲ พนานีตอรี่ကိုကိုးခွေခဲ့ကြအာရမရုခသီတယာနီအယံဒီသစ်ပင်ကြီးတွေကိုကိုးခွေခဲ့ကြတယ်အဲ့ဒါတွေကိုကိုးခွေရင်တကယ်ဘေးကလွတ်ပါမလားမလွတ်ပါဘူး။မြတ်တဲ့ကိုးခွေရာကိုဖြစ်ပါမလားမလွတ်ပါဘူး။ဒုက္ခခက်တဲ့ချုံကြီးရာကိုဟုတ်ပါမလားမလွတ်ပါဘူး။ဒီဖြစ်စင်တဲ့ပတ်သက်ပြီး သုံးโลกထိုဓာတုမြတ်စွာဘုရားသခင်ကိုရိုမြတ်ကြီးတဝှင့်ဈေတဝမထင်သုံးတော်မူတဲ့အချိန်အဂိတတပုံနာကြီးပေါ့ဘာပုံနာကြီးလဲအဂိတတပုံနာကြီးသည်စီဝဥစ္စာယရနာရိကိုစွန်ခွာ၍တောထွဲယသည့်ပြုတော်မူတယ်ပစ္စည်းတွေစွန့်ခွာပြီးတော့ယသည့်ပြုသွားလိုက်တာ ตื้อเย่น้อมมาชุยันอะทินอะเปนอะมิโอตาปะริตัตตะต๊องหลอกปาตัวเลยอะกีดะฑะปุญญาจีหาภิเญยะติวะทวาดีอะคารเวตะต๊องโตปะริตัตฤฌันยันภีร่อเมกันนุผู้เยตะเนียะไหน ငါတိုင်ကုတိုင်မာကရာတိုင်ဆိုတဲ့တိုင်ကြီး၃တိုင်ရဲ့အလယ်ဘဝချမ္မာ၌တရင်သုံး၍နေသောအခါမိမိရဲ့ပြိတ္တတွေကိုဩဝါဒပေးတယ်ကိလေသာတွေအခါ၃ချက်လာတဲ့ပုဂ္ဂိုလ်တွေမိမိရဲ့စိတ်မှာကိလေသာတွေဝန်းရောင်နှိပ်စက်နေပြီဆိုရင် အရိမြချောင်းကကန်းစက်ကနေသဲတွေကိုယူယူပြီးတော့ဒီမှာပုံရမယ်သဲတစ်စုပ်တစ်စုပ်တစ်စုပ်ပေါ့မိမိရဲ့နှလုံးသားမှာခိလေသာတွေဖြင့်စွန့်ထင်းလာပြီးဆိုရင်အပြစ်ရှိလာပြီးဆိုရင်မိမိရဲ့အပြစ်အတိုင်းဒဏ်ထားတဲ့အနေနဲ့ တဲ့တောင်ပြင်ကသဲတွေကိုတစုံတစုံတထုံတထုံစီယူယူဟောရီးနေရမှာပုံရမယ်တဲ့និតကြီးဟလာတော့ပုံလာလိုက်တာကိုသဲတွေကတောင်ဘူကြီးလို့ဖြစ်လာသဲတွေဘာဖြစ်လာလဲတောင်ဘူကြီးဖြစ်ပါတယ်သဲတွေတောင်ဘူကြီးလို့ဖြစ်ခဲ့ပြီကြီးမှာတော့အဲ့ဒီတောင်ဘူကြီးအတွင်မှာဖြင့်အဟိစတ်တ္တငကမင်းကလည်းနေတယ်အဟိစတ်တ္တပြောပါတယ်လေ အဟိသဒ္ဒနဂါမင်းကနေတယ်။အမတန်ကြံတန်းတဲ့ယေစတဲ့ပြင်းထန်သောအခုလျှံတွင်ရှိတဲ့နဂါမင်းနေထိုင်ပါသဖြင့်တနည်းတော့မြတ်စွာဘုရားကရွှေဉဏ်တော်နဲ့ကြည့်မိမိရဲ့ရွှေဉဏ်တော်နဲ့မအေရီအေဂိဒဒပုံနာယတဲ့ကြီးနဲ့တကားသူရဲ့ဘက်တော်သားတွေကိုမြင်တယ်သူစုံမနေတဲ့တရားကလည်း တော်리고ကိုးခွေကြတောင်တွေကိုကိုးခွေကြအရန်သစ်ပင်တွေကိုဖြင့်ကိုးခွေကြလို့နေစဉ်ဩဝါဒပေးနေတာသူကလည်းနှက်သက်တဲ့ပြိတတ်တွေကအင်မတန်များတယ်အင်္ဂတိုင်းမကရာတိုင်းဂုရုတိုင်းဆိုတဲ့တိုင်းကြီး၃တိုင်းကလည်းသူ့ကိုချिញို့လိုက်ကြတာဖရာတစုလို့ပေါ့ကိုယ်ချिញို့တာပေါ့ဒါနဲ့ပဲရှင်မောက်ကလန်လာပါအောင်ကို မယေွှွှင်ဉံတော်ရဲမှာဒီပရိသတ်တွေကိုတွေ့နေတယ်။မှားတော်ကူးကွေရာဖြစ်နေတယ်။ဒါကြောင့်မို့လို့ချစ်သားရှင်မௌကလန်သွားပြီးတော့စုံမပါကွယ်။ဘသူ့ကိုစီလှုတ်လဲရှင်မௌကလန်ကိုစီလှုတ်ခဲ့ပြီ။ဒါနဲ့ပဲရှင်မௌကလန်ကြွတယ်။ကြီးလိုက်တယ်။သူ့ရဲ့ဘက်တော်သားပရိသတ်တွေကတောင်းနဲ့ချီရှိတာဆိုတော့ မိမိတဘာတဲ့သွားလို့တော့မသိ่นတော်သေးဘူးဒါကြောင့်ဒီအုပ်စုကြီးကွဲသွားမှဒါနဲ့ပဲရှင်မောက်ကလန်ဟာမိုးကြီးကိုအပြိုင်အပြိုင်တွန်းဖြူယွာချလိုက်တော့ယသိတွေလည်းတဘာနေကြောင်းတဲ့ကိုအရှူရှူဝင်သွားကြတဒီအချင်းကြွာသွားပြီးတော့တကားသွားခေါက်တယ်အဂိရဒ္ဓပုံနာယသိကြီးရဲ့ကြောင်းသင်ကန်းတကားကိုဖြင့်တောက်တော့တော့နေသွားခေါက်လိုက်တဲ့အခါဟဲ့ဘယ်သူလဲဟဲ့ เอกิฎฐะตู้เยนามเภอขอไล่ดอฮอรีโกสกันเนะตะไวมาง่าเยนามเภอโกดีโลขอเย้เดะตูมะสิบูเฮง่าโกเอกิฎฐะโลบะดูแลเฮขอดาฌินมอกกะละบะบะดูขอไล่ดาแลดาเนะเวตินบาโลมะ လူတို့သည်လူတို့ရှိရဲရက်ကိုသွားကြသည်ခွေးတို့သည်ခွေးတို့ရှိရဲရက်ကိုသွားကြသည်ယဟန်တို့သည်ယဟန်တို့ရှိရဲအရက်ကိုလာခဲ့သည်တဲ့ချုတ်ခยีထွက်ခဲ့တာမိုးကလည်းချုပ်တော့မယ်ဒါကြောင့်ခยีဆက်ဖို့အချိန်နှောင်းနေပါသည်ဖြင့်တဲ့ဒီနေရာလေးမှာတညလောက်တဲခိုခွန့်ပေးဖို့မပေးနိုင်ဘူးငါတို့ရပြိတ္တရွေကလည်းဒီဘာမှာ กำบันเจ้าเถเจ้าซีติเจ้าซีเน่อาล่องเจ้ารวยปี่หนีเด้เต้นโกตีจาเนียเป้เสียหะไม่ศีบู่ถ้าซื่อยหูเว๋เว๋กะเต้บုံจีมาเพิ่นปะดูหนีตะเลกวยไอ้เต้บုံมาอิมตันจั้นเด้อคูเลียนนี่หล่นหนีเด้นกามเป็นศีเด้ถ้าซื่อย သင်တို့တွင်ပြုမယ်ဆိုရင်အဲ့ဒီသဲဘုံမှာဖြစ်ချက်နောက်တ냐တဲ့ကိုတွင်ပြုပါ။အမတန်ပြောအပ်ခဲ့တဲ့ယဟန်။အမတန်ကြမ်းတမ်းတဲ့ငကားရှိတဲ့ဒီသဲဘုံမှာသတင်းသုံးမယ်ဆိုတော့သွားပါစေ။မနဲ့ကြာမှာဒီယဟန်သေတာကိုကြည့်လိုက်အောင်မယ်။ ယေသရိဝိကအရှင်မေါကလံမထေမြတ်သေးဘုံမသရင်တုံဖို့အတွက်ကျွတ်တော်ရခါမမနဲ့ဘူးလေးရဲ့တော့အိမတန်အပြိုးရခက်တဲ့ယဟန်းလုံကျွမ်းပြီးသည်နေတာတွေ့ရပေတော့မယ်တညလုံမိုးရိမရောဘူးလားအရှင်မေါကလံမထေမြတ်သည် ရိသေးဘုံကြီးရှိရာကိုသရိန်တုံးဘုံนี้กัสวะจั่วตั๋วได้အချိန်အတွင်းကငกาမင်းကအခိုးတွေအလီယံနေဆေလွတ်ပြီးတော့ရှေမာမောက်ကလံကိုတိုက်ခိုက်တယ်ကွယ်ဘသူ့ကိုတိုက်ခိုက်တာလဲရှေမာမောက်ကလံမထေမြက်ကလဲโทนกาတဲ့အခိုးအလီယံနေများစွာကိုဆေလွတ်ယူနေกาမင်းကိုအနိုင်ယူတွားတယ်ဟိရှေမာမောက်ကလံကဘသူ့ကိုအနိုင်ယူလဲ တ ाने ပဲနဲ့ယူပြီးတဲ့အခါမှာအဲ့ဒီနဂါကိုအစိမ်းမရှိသောသရဝါလီတကောင်းလို့ဖန်ဆင်း၍ရှေမာမေါကလံမထေမြတ်ကတိသေးဘုံပေါ်မှာပဲတညတာတရင်ထုံပြီးတော့တရားတွေရှုမှတ်ပွားများအာထုတ်နေလိုက်တာကွယ်နဂါမင်းသည် မိမိအခဏာကိုကိုအခွေးအခွေးအခွေးကလေးပြူရီမိုးရဲလေးတရားအထုတ်နေတဲ့ရှေမာမောက်ကလမထေမြတ်ကြီးရဲ့အပေါ်မှာပြင်းလေးမိုးပြီးတော့ွယ်မိုးကပေးထားတယ်ပါကပေးထားတယ်ပြင်းလေးမိုးရီမိုးကပေးထားတယ်တညလုံး၄ရက်မိုးရဲမှာဖြင်းရှေမာမောက်ကလမထေမြတ်ကြီးကလည်းချမ်းမြေစွာဖြင့် ตะเหนต้องတော်มูกวนย่ะบีนันแหนมูต้องเล่นหยอกเด็กคามะยติรีเว้นเย็นลาล้วยเฮ้งารุถินดโลมโหว่าล่ะโอยยหันจีซาเอมดัญจันดันเดนกามินเยอขุยขุยบ่อมาตะเหนต้องโลตุโกเพ่ปะเพียงเนมูเปทาว่าล่ะกวยโอยยหันเอมดัญจันดันเดอเสยเพียงเนนก้าโกเบลูเมญเญงตัดไล่ดาเล่ မေနုအမြင်ပဲသူရဲ့အခွေအခွေနဲ့ငါကိုပြင်လို့လုံပစ်ဒီပေါ်မှာငါသတိရလုံးသတင်းသုံးခဲ့တာအေးအေးချမ်းချမ်းပဲမိုးလုံးလေးလုံးဟေးဒါနဲ့ပဲတကူးကြည်လာတဲ့အိုယဟန်ယဒေအပေါင်းချမ်းရံအဝေးရံပြီးတော့မိကြတယ်မိကြတယ်တဲတကူးကြည်တာပဲတဲတကူးကြည်တဲ့ယဟန်ဘာလာထိုအချိန်မှာသုံးလောကဒုဒ္တာမြတ်စွာဘုရားကကြွားမြန်းလာပြန်တော့ younger so shinma mogalan mathi myat ga niya ga ni tha pe lai de shinma mogalan tha pe lai do niya ma phyin do myaswa phaya win yauk yue taring thong do mu kae bi de niya ma tha pe bu la myaswa phaya chwa la de kha ma shinma mogalan mathi myat ga niya tha pe lo do myaswa phaya di tho niya ma phyin taring thong do mu kae bi de nakha me ga le pa pyin le mu pe tha lo bo ဒီချိန်မှာဥပုံညအင်္ဂါတ ாய் မာဂရတ ாய் ကုรุတ ாய் မှာတပိတ္တကားတွေကခဲွယ်ဘောဇင်းတွေป้ายเยจันสีมีนันทาတွေလက်มาซวยอยู่เอกีดัดดะปุณณะยะเตจีเนี่ยตะกว่ายะเตอะป้องတွေကိုปูโซผู้ยังลาจะเรลาတော့ตูรุเลซาจีญูณีฤเดยะเตฤก็ดู้ฤท้าวอูบิฤาะရှင်มามะกุลันเนี่ยเมษส่วนอาพยา่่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 ่ ဥဒိုက်နေတာတွေ့ရ။တ ाने ပဲဝိုင်းမိကြတယ်။အရှင်ယဟန်အသင်ဒီနဂံမင်းကြီးကိုနိုင်အောင်တိုက်ခိုင်းနိုင်တဲ့ပုဂ္ဂိုလ်ကပုဂ္ဂိုလ်များဖြစ်ပါရဲ့နဲ့ဟူယဟန်ကြွလာတဲ့အခါမှာဘာလို့နေရပေးရတာလဲ။သင်တဲ့အခုကြွလာတဲ့ယဟန်နဲ့ဘသူကတကူကြီးပါသလဲလို့အခုကြွလာတာငတ်ရဆရာပဲ။ယခုကြွလာတာငတ်ရဆရာပဲ။ အរីသုံးလကထွတ်ထားဂေါရမမြတ်စွာဘုရားရဲ့တပိသာဝကဟာငါပဲဒါကြောင့်မြတ်စွာဘုရားကိုနေရာပေးတာဟိရှင်မောကလံမထေရမြတ်ထက်တို့မြတ်စွာဘုရားကတကူးမကြည်ဘူးလားတကူးကြည်လို့အဂိရဒ္ဓယသေကြီးအဂိရဒ္ဓပုဏ္ဏယသေကြီးဟာဖြင့် သူရပြိသတ်တွေကိုတောတွေကိုကိုယ်ကြာတောင်တွေကိုကိုယ်ကြာအယံသစ်ပင်တွေကိုမင်းတို့ကိုကိုယ်ကြာရေလူဩဝါရတွေပေးနေတာမှာတော့လန်းဇင်တွေယနေ့တော့မြတ်စွာဘုရားကအမှန်လန်းကိုပြဖို့အတွက်ကဲတင်ဖို့အတွက်ကြွားလာပြီကဲအဂိတတ္တမင်းအမြဲတမ်းဩဝါရတွေပေးနေတာဘေးကင်းဖို့လည်းမဟုတ်ဘူး မြေတော့ကုက္ကွေရလည်းမဟုတ်ဘူးဒုက္ခခတ်သိမ်းချုပ်ငြိရာလည်းမဟုတ်ဘူးကွာဒါကြောင့်ယနေ့ကစပြီးတော့ရောဇဘုရင်သာတမင်းသာတရဏကရောစတ္တာရိအရိယသစ္สานိသမ္မာပညာယပတ္တိဣတံဂောတရဏကေမဣဒံတရဏမုဒ္ဓမဣဒံတရဏမဂမတပါဒုက္ခပမုတ်စရိတဲ့ဖယတိယတံက ရှရဏသုံးပါးကိုသာလင်ကိုးွယ်ကြဘာကိုကိုးွယ်ခိုင်းလဲဣဒံ තර ဏဣဗယတ္ယာတ္တံငါ이르နာသုံးပါးကိုဖြင့်ကိုးွယ်ခြင်းသည်ခေမဘေကင်းတယ်ဘေကင်းခြင်းရင်ဘာကိုကိုးွယ်မယ်ဣဒံ තර ဏ ဤဗျာဒိယတန်ဃယရဏသုံးပါးကိုကုက္ကွယ်စည်းကခြင်းသည်အုတ်တမမြတ်သောကုက္ကွယ်ရာလေဖြစ်တဲ့မြတ်သောကုက္ကွယ်ရာဖြစ်အောင်ဘာကိုကုက္ကွယ်ဣဒံတရဏဤဗျာဒိယတန်ဃယရဏသုံးပါးကိုအာဂမအစွဲပြီးဝိသဗ္ဗရုကအလုံးစုံသောဒုက္ခအပေါင်းတွင်မှပမုစ္စရေလွတ်မြောက်နိုင်มารေရေလိုဘုရားသုံးလောကထွတ်တဲ့ဖျားရှင်ကိုယ်တော်မြတ်ကြီးသည် देदेदी กองซวามะทွေโหมမ့်တော်မူ گے۔ ပါべတိ। अकिद्दत्त यतेजी अपा ဝင် आ လုံးသော यतेत သော इंगाटाई मागरटाई गुरुटाई माशीजादे पीदूपीदा 뢰 आ လုံး गो कूगुयअअसितकोमय တော်ဘူးလား အချာလယရဏ၃ပါးလားဒါကြောင့်베နီယာ베리따베ရောက်ရောက်မိမိတို့ရဲ့နှလုံးသားမှာအမေရာကိုးကွယ်အားထားယုံကြည်ရမှာကယရဏ၃ပါးပြောပါလေသုဖရာကိုးကွယ်တကူကြွယ်အဘေမဇ္ဈာချမ်းသာရ၏ တရားကိုကိုယ်ပညာကြွယ်အဘေမကြချမ်းသာရ၏တဏ္ဍာကိုကိုယ်ဥစ္စာကြွယ်အဘေမကြချမ်းသာရ၏ဘုရားကိုကိုယ်ရင်တကူကြည့်တယ်ဗျာဘုရားကိုကိုယ်ရင်ပါကြည့် တရ e. ားကိုးကွယ်ရင်ပညာတတ်တဲ့အမေရံတရားနှုတ်ကပတ်ပြီးရွတ်ပွားနေရင်စာမီးဘွယ်တွေလဲအောင်နေပညာရေးလဲထူးချွန်ထက်မြက်ပါတဲ့ဗျာတရားကိုးကွယ်ရင်ပညာချက်တယ်တန်ခါကိုးကွယ်ရင်တော့စီးစိမ်ဥစ္စာကြွယ်ဝပါတယ်တဲ့ကဲအလုံးဗုဒ္ဓမြတ်စွာဘုရားရဲ့ အနိုင်မဲ့သောဂုံကျေစုကိုပူဇော်ကြောကြရအောင်အလုံးဣတိပိသောဘဂဝါတန်ပြိုက်ဆိုဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓော กုံတေ谢谢 eter, e et, ာ်บณะปาโพธิ์ครับเนี่ยตยาตังกาก็တော့ดิเนี่ยฮ้อနေยังี้มาမဟုတ်တော့။ဒါကြောင့်ဘုရားရဲ့ဂုံကျေးဇူးတော်ပဲခြီးม่วนทောปนาပြု యా อ๋อ။ဘုရားရဲ့กုံတော်โกပါเจတရေတည်းနေละเสียผู้แท้បីสวะอรหันต์။ नंबर 1บากုံတော်လဲเจတရေတိုးခြင်းယင် မိမိရဲ့အိမ်မှာမိမိရဲ့ဘဝမှာမိမိရဲ့စိုင်းမှာမိမိရဲ့အလုံးမှာမင်္ဂလာအပေါင်းခညောင်းခြင်းရယ်ချက်တိရေမင်္ဂလာရှိစေခြင်းရယ်အမြဲတမ်းပါရွတ်မလဲအရဟံဒါလေးကိုမှတ်ပါကွယ်ချက်တိတဲ့နေ့လှစီဖို့ထက်ပြီးစွာအရဟံကောင်းမြတ်ဒီကံကြလျာငယ်ညံသမာတံဘုတော် ကံကောင်းဉာဏ်ကောင်းခြင်းယင်တမ္မာတံဗုဒ္ဓေါဂုံတော်ရွတ်ရမယ်ကောင်းမြတ်ဤကံကလျာငယ်ဉာဏ်တမ္မာတံဗုဒ္ဓေါကျံအောင်စွာမြတ်ဝိဇာဆရဏတဘနောအကျံဤအောင်ဖို့ဆိုရင်မိမိတို့ရဲ့အကျံအစီတွေအောင်မြင်တိုးတက်ဖို့ဆိုရင်ဘာကုံတော်ရွတ်မလဲဝိဇာ ဆရာဏသဗ္ဗနောပျောသမ ्या အမှုသာအောင်ပျောသမ ्या အမှုသာအောင်သူကတာရိုဟောပြီးပြီရရဲ့နှုတ်ကပျောသမ ्या ဆိုသမ ्या အလုံးအောင်းမြင်ခြင်းတဲ့ဆိုရင်ဘာကုံတော့ရမလဲပျောသမ ्या အမှုသာအောင်သူကတာရိုဟောကျက်သရေလွန်ပြန့်ပျောစီမှုမြတ်လောကဝိဓုတဲ့ ကုန်ကျတဲ့ရေတွေတိုးွားဖို့ဂုံကျတဲ့ရေတွေအမြဲတမ်းမိမိရဲ့ခန္ဓာကိုယ်မှာတည်ရှိနိုင်ဖို့အတွက်နော်ဘာကုံတော်ရုတ်မလဲလောကသုနလူအနှုတ်တော်ရေနဲ့နှုပ်ပြဘပိယဝါစကူနသူရိအချစ်ခင်လာမယ်လူချင်းချင်းလည်းမိမိအပေါ်မှာ ချစ်ခင်မြေနိုးလာမယ်မေတ္တာတွေရောင်ပြန်ဟပ်လာမယ်ပေါ့ဘလောက်ဝင်ဆိုးတဲ့လူပဲဖြစ်ဖြစ်ဘလောက်ဝင်ဆိုးတဲ့နာပဲဖြစ်ဖြစ်လူរីနဲ့တည်းအိမတန်ကြမ်းတမ်းတဲ့ပုံကိုယ်រីတော်မှာကိုယ့်အပေါ်မှာပြန်ပြီးတော့မေတ္တာတွေပြန်ထားလာမယ်ပြန်ပြီးတော့မေတ္တာတွေတုံ့ပြန်လာစေခြင်းတဲ့ဆိုရင်ဘာကုံတော်ယုတ်မလဲအနုတရော సోన లు వనౌ దరో యెనే నౌ భోప భియ వాసకు తత దేవ వ సగ కులియెన్ దబాదు కే స్వాన్ నాయె తత దేవ మనుత గౌందో హ కోగో కే నైనే సే నైనే అఖే కే రే శిలా యెన్ కోగో కునిమే లు లి పో లారే అతి దౌఖ రే యావ్ లారే ကိုယ်ကိုပေးကမ်းမဲ့ချီးမြှောက်မဲ့ထောက်ပံ့မဲ့အဲ့ဒီလိုကဲမဲ့စေမဲ့တိုးတက်အောင်ဆောင်ရွက်ပေးမဲ့ပုဂ္ဂိုလ်တွေပေါ်လာဖို့ကဲသူစေဘူးရှိဖို့ဆိုရင်တထာဓေဝမနုဿာနာဂုံတော်ရွယရမယ်တထာဓေဝသဂါကုလင်တဘာသူကဲစွမ်းနိုင်ရဲ့ ဘု္ဒောပါปร సై တံတိယအမှန်ဘု္ဒောဘု္ဒောဘု္ဒောဒီကုံတော်လီတဘာကိုအမြဲတမ်းရွ့နေမယ်ဆိုရင်ปร సై တံသူတော်ဘာရဲ့အကျံအစီကိုကိုကတိလာပြီတဲ့ငါကိုသူကောင်းနာပြောမလားမကောင်းနာကြံတော့မလားသူတော်ဘာရဲ့ సై နေ సై ထားအကျံအစီរីကိုကိုကဖြတ်ခနဲ့တန်းပြီးတော့သိနိုင်ပြီဆိုတာအချာလားဘု္ဒောရွ့လိုလား ဘုဒ္ဓဘာဗရစိတ်တန်သိရအမှန်ဘဂဝါဂေါဏောလျှံမှာပုံမကန်ရှောင်ရှားနိုင်ရဲ့လေဘဂဝါဘဂဝါဘဂဝါတလုံးနဲ့ရွတ်သွ óa ရင်ကိုယ့်ရဲ့လက်အောင်ငယ်သာကိုယ့်ရဲ့ตาသမီเนาะအာလုံးကကိုယ့်အပေါ်မှာပုံမကန်နိုင်ဘူးမတော်လန့်နိုင်တော့ဘူးတဲ့ကိုယ့်ရဲ့ပျောစကားအာလုံးပြည်ပြန်သွားတာပေါ့ကွယ် သာသို့ရင်ဗုဒ္ဓရဲ့ဂုံတော်5ပါဟာသူ့ရဲ့အကျိုးတရားလေးတွေနေမရှိဘူးလားကဲဒါကြောင့်၄၄နဲ့5ပါလုံးထပ်ပြီးတော့ရွတ်ဖတ်လိုက်ကြရအောင်အီတီဘီတော့ဘဂဝါအရဟံသမသံဗုဒ္ဓဝိဇာသရဏသဗ္ဗေတုခတောလောကဝိတုအနုဒရပူရိသဓမ္မသရတိ တထေဝမနုဿနာဘု္ဒ္ဓဘဂဝါအဲ့ဒါဘုရားရဲ့ဂုဏ်တော်5ပါအမေရံကိုနဲ့မကွာထားပြီးတော့ရွတ်ဖတ်တရေစေနေရွတ်ဖတ်တရေစေတဲ့ပုဂ္ဂိုလ်အကျိုးမရှိဘူးလားရှိတာပေါ့ဗျာဒါကြောင့်ဘုံဘုံပြောလို့လာကတော့ယရနာ3ပါဒါလေးကိုအမြတ်ထားနိုင်ဖို့အတွက် သောယေဆွာဘုရားရဲ့ဣရဂပတ္တငကားမင်းပေါပျောပါတယ်လေဣရဂပတ္တငကားမင်းပါဗျာပါရဏဒီပီကြီးရဲ့အနီခொနဘင်းသောကုကုဘင်းကြီးရဲ့တဘင်းသောကုကုဘင်းအောင်မှာတို့ယေဆွာဘုရားတည်ရင်သုံးတဲ့အချိန်ပေါ့ တိတ်ကိုပြန်ပြီးလ່ນလိုက်တော့ကတ္တဗမြတ်စွာဘုရားလက်ထက်တုန်းကရဟန်းငယ်ငယ်တပါးခင်္ဃာမြစ်တဲမှာအဘော်ရဟန်းတပါးနဲ့အတူလှေကလေးကိုစီး၍လှေကလေးရထားတဲ့အချိန်မှာလှေပေါ်ကနေဘေးမှရှိနေတဲ့ပိန့်ပင်ကလေးကိုကင်ထားတယ်လက်နဲ့မကင်ထားဘူးလားလှေပေါ်မှာစီး၍ လေရနေတဲ့အချိန်ပိမှရှိနေတဲ့ပိยွယ်ကလေးပိ êng ပင်ကလေးကိုဖြင့်လက်내ไก่นทาเเ่เนาอผ่อตบากหฺลีโกยงกเนหล่อบีถั่วไลดาหฺลีก็ยื่ตว่อรไก่นทาเเ่ปိ êng ပင်ကလေးปိยွယ်ကလေးโกมะหล่่มิไลบู้เปียบบีรเลแท้ปาลาเลแท้มาปาปาลาปိยွယ်ကလေးปိ êng ပင်ကလေးเลแท้มาเปียบบีรปาลาบีเด้ ယေဟံတို့မြည်သည်မြက်တောင်မနှုတ်កောင်းယေဟံတို့မြည်သည်မြက်ကိုမခုတ်កောင်းပါမြက်ကိုမပောက်កောင်းပါရှင်သံဇေရှင်သံပြီးဖြစ်တော်ကြီးဝါဇေကြီးဝါပြီးဖြစ်တော်မြတ်တေွယ်အပေါင်းတွေကိုဖျက်စီးရင်အဘတ်တင့်တရက်ယေဟံဒီအဘတ်မသိんဦးလာဗုဒ္ဓဃာမပါတဘရတာယပါစိတ္တိယံတဲ့ဘုံဘုံတို့ရဲ့ဝဏ္ဏဥတွေမှာပါတယ်ဗျာဒါကြောင့်ယေဟံတော်တွေ

အတ္တစိတ်ကဂုံဝါတွင်ကြီးညင့်သောမထေကျော်ကြီးတစ်ပါးဖြစ်သွားပြီ။တလုံးကြောင့်ဆောင်ပေါ်မှာအိယာရဲမှာဘုံဘုံလဲခဲ့ပြီ။ကျမ်းမရည်ရီမကောင်းတဲ့အခါမှာတော့ဝီယဝဆပြုစုမဲ့လူတော်မရှိတော့ဘူး။အနားမှာယဟန်ရဲလိုတပါးမှာအနားမကတ်တော့ဘူး။ဦးကြီးအိုမဆိုတော့သူ့ကိုယ်သူမှမပြုစုကြပြစ်ထားကြ။ဒါနေပဲနောက်ဆုံးအချိန်ရောက်ပြန်တော့တတိယ ຍັງငເງເບວະຄິງຄາມຽດເມົາຕວາຊິນດົງກະເປຍຍິແຄລີກູຜັດໄລເດອະປິດຄະລີກູປຽນຕະລີຍາຕວາເດງາເດດະນາມາຈາມິກેບຸຫໍດີອະປິດຕິມະ CHE ມິກેບຸກເວອະຄູບົງບົງເລເດອະໄຈມາເລງານະອະດູເດດະນາຈາເປໄນນະຍະຮັງກະເລດະບາມາອະນາມາມະຊີດໍວາລາກເວມີມີກໍໄດປິກેມິເດດີປິ້ງຍະຄະລີກູຜັດເຂມິເດ อภิเกขเลโกเปลี like ่ยนบิ่ดตุยเย็นตุยเย็นตุยเย็นเนี่ยไอ้อส้วยตะคูเนี่ยเวบวะซงตัวไล่ดาก๋วยไม่มีเป้งเป้งเกเลโกเผหลายมิเดกิงกามิ้เท่มาเวอีรกะปัตตะนกาหลาเผะบาหลาเผะเลยอะหิยงโบฮะกะอะชาลายะฮันลาไอ้ยะฮันกานี่กิงกามิ้เท่มาบาตัวเผะ ဟာလုတ်ခဲ့တယ်အပြည့်လေအဲ့ဒီပိယွက်ကလေးကိုဖျက်တာအချားမာလာခင်းကမြစ်သဲမှာလာအဲ့ဒီနေရာမှာပဲသူပြန်ဖြစ်ခန္ဓာကိုယ်ကထမ်းဖြင့်လုံလောက်ရှိတဲ့ရဲကြီးမလိုက်တဲ့ခန္ဓာကိုယ်ကြီး ਨੇ ဧရကပတ္တနဂမင်းကြီးအဲ့ဒီခင်းကမြစ်သဲမှာဖြစ်ခဲပြီတဲ့သူဘဝကိုပြန်ကြည့်လိုက်တော့အပေဘုံသားအဟိတ်တရိစံဖြစ် အမေရံငုံနေရယ်စေမကောင်းခြင်းများစွာပြင်းကားသည်ယဟန်ဘဝကားနေဩအပေဘုံရောက်ခဲ့ပါလားကိုယ်ကြည်ပါဩအဟိတ်တိရိษံခန္ဓာကိုကြီး ਨੇ ဒီဘဝမှာပြင်ဘလောက်ထိနေရမယ်မသိဘယ်ချိန်မြန်းများစွာဖျားပွင့်ပါလိတ်မလဲတဲ့ယဟန်လည်းဖြစ်ခဲ့မှုတဲ့ယံတရားတွေလည်းအနှံ့တစ်ောင်းတိုင်တိုင်အာထုပ်ခဲ့ပါရင်း ਨੇ အခုတော့လေးအပေဘုံသားဖြစ်ခဲ့ရတဲ့ငါဘဝ မိမိဘဝကြီးကိုပြန်တွေးတိုင်းတွေးတိုင်းစိတ်မကောင်းခြင်းများစွာဖြစ်နေတဲ့ဧရကပတ္တနဂာမင်းကြီးတဏီသောအခါမှာနဂါးသောမြီတီကင်းကမြစ်ထဲမှာပြောပန်းရင်းတဲ့အိမ်တော်ပြုလိုက်တာနဂါမတ်တူ့နဲ့အိမ်တော်ပြုလိုက်တာသမီးလေးတယောက်ရသမီးလေးကိုကြီးမားသောဗပြင်းပေါ်မှာတင်၍မြတ်စွာဘုရားသခင်ကိုရိုမြတ်ကြည်ပေသောအခါမှာပွင်ထွန်းလို့လာမလဲကို တဲ့ဝေငကားမင်းကြီးကပြင်းပေါ်မှာသမီးလေးကိုတင်ပြီးတော့ငကားတဲ့ချင်းလေးပေါ့သူကိုယ်တိုင်ရေးဆက်ပြီးလာပြီလားကိုယ်ဥုံဦးနေရောက်ပြီဆိုရင်ခမည့်ပေါ်မှာရေးပြင်းပေါ်မှာဖြင့်ပြင်းကြီးနဲ့သမီးလေးကိုတင်ပြီးတော့ဟောဒီတဲ့ချင်းကလေးကိုဖြင့်စူခိုင်းတယ်ဂိန်သူအဓိပတိရာဇာဂိန်သူရာဇာရဇိဒတော် ကထံသူဝိရဇောဟောဒီကထံဘာလိုဒီဥဿတိတဲ့သူရဲ့သခြင်းလေးကဒါပဲဒီသခြင်းရဲ့အဖြေကိုရရတဲ့နေ့ဟာမြတ်စွာဘုရားပွင့်တဲ့နေ့ပဲဟောဒီသခြင်းကိုအဖြေမရသောနေ့နေ့တွေဟာဖြင့်ဟောဒီလောကမှာမြတ်စွာဘုရားမပွင့်သေးဘူးတဲ့ကိုယ်ဒါနေပဲလားပြိလားကွယ်နေ့တိုင်းနေ့တိုင်းမှာဟောဒီသခြင်းရဲ့အဖြေကို ပြေးဆူနိုင်တဲ့ပုဂ္ဂိုလ်ရှိရင်နဂါစည်းစိန်ကိုလည်းပြေးမယ်နဂါတမီးလေးနဲ့လည်းလက်ဆက်ပြေးမယ်လို့ကျညာမောင်းခတ်ရတ္တကနေရက္ခာကပြိတ္တတွေကနဂါစည်းစိန်ကိုလိုချင်လို့ဟေးလာပြေးလိုက်ကြတာအကုန်မှားမှန်သလားမမှန်ဘူးအလုံးမှားနေတယ်အပြည့်တွေကမလိုချင်လို့လေနဂါစည်းစိန်ကိုလိုချင်တဲ့လောဘမပါဘူးလားလာပြေးလားကွယ် อุบงค์นี่อยากถือยินกิงกาเมแกมาเพลลูพระยใต้จี้หะเจ็บแหมจะสีกาซอเพ่นหว่าหริออผีโกยะลูย่าญาผีจะบิเดนกาสีใสนกาต้ายตินกาตมีลีโกย่าเจินเนโลบะรีเนผีไลดะไอหริอผีรีหะมันดลาหิไม่มันด้ออกาพะยามาปวนดีบาโอเวด้อคามะเมยซวาพะยากาโรเพ่นปวนท้นลูละมาเลกวย မြတ်စွာဘုရားပွင့်လာပြီတို့ဖះပွင့်လာတဲ့အခါမှာမြတ်စွာဘုရားကရွှေဉာဏ်တော်နဲ့ကြည်လိုက်ပြန်တော့မြင်ပြန်ပြီကင်းကမြတ်เทพက"သူတို့ရဲ့မိသားစုဘုရားပွင့်လို့ပွင့်လို့နဲ့ဆောင်းဆိုင်နေလိုက်တာ""တဲ့ချင်းတွေနဲ့တော့မှဘုရားကိုရှာနေကြပါလား"ကဘာလဲပြီးတော့ဘုရားရှာနေတာ"တဲ့ချင်းကလေးနဲ့တော့မှဘုရားကိုရှာနေတာပဲ"ဒါနဲ့ပဲမြတ်စွာဘုရားသည် ပါရဏတိမြို့တော်ရဲ့အနိကုကုပင်ခொနပင်းရဲ့တခုသောကုကုပင်ကြီးမှာတည်နေဆုံးပြီးတော့ဒီနေ့တော့ဖြင့်ဘ රු မြန်းလာလီမလဲ။အိုးရွှေဉဏ်တော်ရဲမှာတော့ပါရဏတိကဥတ္တရလူလင်ကိုတွေးပြီးငါဘီယကိုတော်တိုင်းဟောရီအဖြစ်သင်းကလေးကိုဖြေးပေးလိုက်ရင်ဥတ္တရလူလင်ဂင်္ဂမြစ်ကိုတွားပြီးတွားပြေးမည်။ အပြေးမှရတာဒီနေ့တပြယာရင်နဂါမိသားစုဟာငါဘုရားထံကိုလာမယ်။ဒီကမှာငါဟောတဲ့တရားတွေကြောင့်သူတို့အကျွတ်တရားတွေရကြပြီလေမေတဲ့။ကြဲဒီနေ့တော့ဥကိုကိုဝင်ပင်ကြီးကမြတ်စွာဘုရားကစောင့်ဆိုင်နေတယ်။ဥဒရာလူလင်ကလည်းဒီနေ့တော့ဖြင့်နဂါစည်းစိမ်ကိုရဖို့အရေးဂင်္ဂါမြေကမ်းကိုငါလဲသွားလို့ဖြီတော့မေ။ကိုကိုဝင်ရှိယောက် ဟဲ့ဥတရာလာအောင်ခေမြတ်စွာဘုရားရှိတော်မဟုတုတော့လက်အုပ်ချီမရှိခိုးကားဖြင့်ဟဲ့ဥတရာမင်းပေသွာမလို့လေခင်္ခာမင်းသွာမလို့ပါဗျာဘာကိစ္စနဂါတချင်းဖြီမလို့ပါဗျာအဲ့ဒီနဂါတချင်းကိုဖြီလို့ရရင်မင်းပါရနိုင်တယ်လေမှန်လားပါဗျာနဂါတိုင်ပြီးနဂါအစိစိနဂါသမီးလေးရမှာပေါ့ဗျာဒါဆိုရင်မင်းဖြီကြည့်စမ်းပါ သောဘုရားရှိခမမေးသမီးဖြေးလိုက်တာအလုံးမှားနေတယ်ဟိမှန်သလားမှားနေတယ်ဆိုတာ तू လှမ်းလာတဲ့ခြေလန်းတွေဟာအချားလားလောဘခြေလန်းလားလောဘခြေလန်းတွေနဲ့လာခဲ့တယ်သူရဲ့ဖြေးတွေအလုံးမှားနေတယ်တန်းတည်းပဲမောင်ဦးတရာကြီးမေးရဲ့ဖြေးတွေဟာအလုံးမှားနေတယ်ဒါကြောင့်ငါဘုရားလေးဖြေးပြီးလိုက်မယ်ကွာအဲ့ဒီဖြေးလေး မေကမ်းမှာတော်ပြေတော်သဒ္ဒရာရိပတိရာဇရဇမနောရဇေဒရောအရဇဝီရဇဟောဒီရဇဘာလိုဒီဥษဒိငဃမင်းကြီးမေးနေတဲ့အမေကအဘေယာကိုအစိုးရရဲ့မင်းလို့ခေါ်တယ်လေပြိဿမှတ်တာလေးဘေယာကိုအစိုးရရင်မင်းလို့ခေါ်တယ်လေ ဒုတိယမေဃုံးလေးကမင်းသည်အဘေတိုင်းပြည်ကိုအစိုးရသည်လေမင်းသည်အဘေတိုင်းပြည်ကိုအစိုးရသည်လေနံပါတ်2ကအဘေအာကိုအစိုးရရင်မင်းလို့ခေါ်သည်လေနံပါတ်2ကမင်းသည်အဘေတိုင်းပြည်ကိုအစိုးရသည်လေနံပါတ်3လောကမှာမြူကင်းသူဆိုတာဘယ်သူလဲတဲ့နံပါတ်3ကလောကမှာ မြူကင်းသူဆိုတာဘယ်သူလဲနံပါတ်၄ကလောကမှာဘေးသူတွေဟာလူမိုက်တွေလေတဲ့လောကမှာဘေးသူတွေဟာလူမိုက်တွေလေအဲ့ဒီမေကွန်း၄ချက်ကိုဖြည်နိုင်ရင်ဘုရားပွင့်ပြီအဲ့ဒီမေကွန်း၄ချက်ကိုမဖြည်နိုင်သေးရင်လောကမှာဘာမပွင့်ဘုရားမပွင့်ဘူးဘုရားမပွင့်သေးဘူးလေဗျာ ကလေးကိုသုံးလောကထိုဓာတုမြတ်စွာဘုရားဟာဖြင့်ဥဒရာလူလင်လေးကိုဖြင့်စအဒွာရရိပတိရာဇာရဇမနောရဇိတ်သရောအရဇံဝိရဇောဟောဒီရဇံဘာလိုဒီဥษဒိဖြီးပီးလိုက်ပြီနံပါတ်1ကမိကွန်ပါတယ်လဲအဘေးရာကိုစိုးရယင် သဒ္ဒဝရရိပတိရာဇလူတိုင်းလူတိုင်းမှာ dvara 6ပါရှိတဲ့လေ dvara ဘယ်နှပါလဲကဲအဲ့ဒီ6ပါပြောကြည့်ပါကွယ်စကု dvara သကု dvara သာနာဒေဝသိဝါနကာရာဇာမနောရောကြီးလိုက်တာတင်းကြီးတာပဲ ద్వార బనబ సద్ద్వార ఐభిరిరాసా ఎరి ద్వార 6 బా కూ ဖြင့်အဆိုးရယင်မင်းလိုခေါ်တယ်ဖုံဖုံမာလဲ ద్వార 6 బా မရှိဘူးလားဖုံဖုံရဲ့ ద్వార 6 బా ကိုဖုံဖုံအဆိုးရယင်ဖုံဖုံလဲမင်းပဲဘယင်ပဲမှတ်ရလာဟောဒီထိုင်နေတယ်ပြိတ္တတ်တွေလဲမိမိရောခန္ဓာကိုမစခူ โทฑะกาณะษิงวากายะมนะเอริดวาระ6บาหลุไดมาไม่รู้ล่ะไม่รู้ครับโกดวาระကိုကိုအစိုးရနေယင်ကိုလဲမင်းတွေပဲသာရက်လာအစိုးရသလားသကုดวาระโทฑะดวาระกาณะดวาระษิงวาดาระกายะดวาระဘာดวาระလဲมนะดวาระမှတ်ထားဟိ တရားတစ်ပုဒ်လုံးမှာအနှစ်ကလေးတွေဒါပဲအဲဒါလေးတွေကအင်းပြန်ရင်မေ့တတ်တယ်ထိုင်နေရင်လည်းမေ့တတ်တယ်နော်ဘာကြောင့်လဲဒီပါဠိတွေနဲ့ဒုဗ္ဗုဒ္ဓဘာသာတွေကစိမ့်သလိုဖြစ်နေနော်စိမ့်နေတော့မှတ်မိခုမလွယ်ဘူးပေါ့ကွယ်ဒါပေမဲ့အားစိုက်ပြီးတော့တော့မှတ်စုလေးတွေမှတ်ပါရဲ့ဒွါရဘဏဘာအဲ့ဒီဒွါရကိုအစိုးရရင်လောကမှာဘာပါလိမ့်ကွယ်မှန်တယ်နော်စကုဒွါရဆိုတာအခြားလား မျက <ELL> yeah, <we know. S 2> ်စိလားโตตดวาระဆိုတာအချားလားခန္ဓာဒวาระဆိုတာဈိဝဝဒวาระဆိုတာကာယဒวาระကိုမနဒวาระ၄ရပြီနော်အဲ့ဒီဒวาระကိုအစိုးရရင်မင်းလိုခေါ်တယ်နောက်ဒုတိယမိန်းကောင်ကပါတယ်လေမင်းဒီအဲ့ဒီမင်းဒီ အကုန်လုံးမင်းဖြစ်သွားပြီအဲ့ဒီမင်းသည်အဘေးနိုင်ငံကိုအစိုးရသည်လေအစိုးရသည်လေအားလုံးတော့မင်းတွေကြီးပဲကိုကိုတိုင်းမင်းဖြစ်နေတယ်ဆိုတာလည်းသတိထားနော် ద్వార 6ပါရှိတဲ့အတွက် ద్వార 6ပါကိုအစိုးရသူအားလုံးဟာမင်းပဲ ဒါကြောင့်ဒီမင်းတွေအလုံးမှာထပ်ပြီးတော့မင်းနေတယ်အဲ့ဒီမင်းဟာအဘယ်တိုင်ပြီကိုအစိုးရတာလဲတဲ့ယောက်ျားစီကဘာကိုမြင်တယ်ယောက်ျားစီကဘာကိုမြင်လဲအာယုံဒွါရ6ပါးရှိရင်တိုက်ဆိုင်လာတယ်အာယုံ6ပါးမရှိဘူးလားယောက်ျားစီဒီဘာကိုမြင်နာက နှခေါင်းကအနက်ရှာကအရတာခန္ဓာကိုယ်ကအတွေ့အထိဟောစိတ်ကလေးကပါဖြစ်လေကျန်းစီတွေးတောတယ်ဟိအယုံဒီမပေါ်လာဘူးလားဒွါရဘဏပါတိုက်ဆိုင်လာတဲ့အယုံက6ပါဒါကြောင့်မင်းစီအဘယ်တိုင်ပြီကိုအစိုးရတယ်လေဟောဒီမင်းတို့မင်းတို့မင်းအလုံးဒီအယုံ6ပါကိုအစိုးရတယ် อายุ6บาร์รีหูตัวต้ายปี่โกอโซยะเด่ม้ายเย่ล่ะตะโลยเล่ไม่ตรุในอูเนาะดวาระ6บาร์อายุ6บาร์ရှိတဲ့ပုဂ္ဂိုလ်တွေဟာမျက်စိကလဲအสิ้นကိုနှက်တက်တယ်တတ်မဲ့တဲ့ဒွေတားတယ်နားကလဲအပန်လေးကိုตาตายายาจ้าเจินတယ်အပန်ซูကြီးတွေမจ้าเจินอูနှာခေါင်းကလဲ မှ ui. Ui ata, ုရတ kind of ဲ့အန to ံ့ကလေးပဲလိုချင်တယ်ပုပ်တူးတဲ့အနံ့တွေမလိုချင်ဘူးခန္ဓာကိုယ်ကလည်းကောင်းတာလေးနဲ့ပဲတွေးထ Ị နေဟိနားနော်ရှာဆိုတဲ့အရာသာကလည်းကောင်းတာပဲစားချင်တယ်မကောင်းတာမစားချင်ဘူးနော်မိမိတို့ရဲ့မနစိတ်ကလေးကလည်းကြံစည်တွေးတောတာကောင်းတာပဲကြံစည်စိုးတာဆိုရင်ទីတော်မទីချားတော်မချားချင်ဘူးခွေ ဒါက <can> eh. sw ြောင့်ဒွါရ6ပါးသည်အာယုံ6ပါးနဲ့တိုက်ဆိုင်တဲ့အခါမှာနှက်တဲ့မြတ်နိုးတဲ့တွေ့တာတဲ့နံပါတ်3ကဗာမေဂုမိထားလေဟောဒီလောကမှာမြူကင်းတဲ့သူဆိုတာဘယ်သူလဲအဲ့ဒီအာယုံ၄ဒွါရ၄တိုက်ဆိုင်လာတဲ့အရာမှန်သမျှကိုခေမတက်မတ်တဲ့ပုဂ္ဂိုလ်ဟာမြူကင်းတဲ့ပုဂ္ဂိုလ်ပဲမတက်မတ်တဲ့ပုဂ္ဂိုလ်ဟာ အမြူကင်းတဲ့ပုံကိုယ်ပေါ့အဲ့ဒီဒွါရရဋ္ဌိဆိုင်လာတဲ့အာယုန်တွေကိုတတ်မဲ့တဲ့ပုံကိုယ်ဟာနဘာလေးမေကွန်းဘယ်သူလဲလူမိုက်ပဲတဲ့ဘယ်သူဟာမြူကင်းတဲ့ပုံကိုယ်လဲတဲ့ဒီအာယုန်တွေကိုမတတ်မဲ့ဘူးဆိုရင်ကိလေသာလည်းမဖြစ်ဘူးပေါ့တတ်မဲ့လိုက်တဲ့အတွေ့ကိလေသာတွေဖြစ်တာမြူကင်းတဲ့ပုံကိုယ်ဆိုတာဟာ มัดแมดเดะปกโกฮามิวเก็นนาเวตัดแมซ้วลั้นเดะปกโกฮามิวเมบเก็นเนะตั่วทูฮาลูไม้เผ่ป้อทะบ้อจำบีล่ะแกอะหรี่อผีเกลีเมซวาบะยาทีอุทธระลุลินโกภิเญอะหรี่เลเจอผีซั่วไลบาตาเยตานะเวเมอะหรี่อผีต้านดาตวอผีเยนะกาซีเซยาบีกอ น गा ธรรมีလေးเลยย่ะพี่กัวนกายต้ายปีมาอุจจုတ်เเม่บะยิงผิดปีตวบีดอโซรละอုတ်ฉีชิโคมาละบะพะยาเมษวาบะยาเยตบะยาโกขอรีเลบารานาอยู่ไล่ยะเเระเอตเวพะยาตบีดอบาระนทีกันนี่ดิอธิลั้นหลาตรงก็โลบฉีลั้นดิเนบะพะยาอะกุเมษวาบะยาฉีโรหมอกกานิกิงกาเมจีโกตวแมฉีลั้นรวยก็ โลภะฉีลั้นတွေနဲ့မဟုတ်တော့ပါဘုရားမလူခြင်းတော့ဘူးဘုရားအဲ့ဒီအရာတွေအလုံးကိုတပိတော့ဘာမှမနစ်သက်တော့ဘူးဘုရားတဲ့ဘုရားရဲ့တရားကိုနားလက်ရတဲ့အတွေ့အကြုံမထူးသွားဘူးလားလူခြင်းသေးလားလူခြင်းပါဘုရားလောဘရှိသလားမရှိပါဘူးတမ္မမှုဆွဲလန်းမှုတွေကရှိသလားမရှိပါဘူးတပိတော့ရက်ခုသွားမဲ့ခြေလန်းတွေဟာ လောဘကင်းသောခြိမ်းလှမ်းတွေပါဖရာတဲ့ကဲကင်းကမြစ်ထိတ်မှာမတ်တတ်ရဖြေးချလိုက်တာကွယ်ငကားမင်းကြီးကဝမ်းသာလို့တဲ့ဖရာပွင့်ပြီဟော်ဒီလောကကြီးမှာဖရာပွင့်ပြီတဲ့ဝမ်းသာအားရနဲ့ဟိဒီနေ့တော့အပြေရတော့မယ်ဆိုတော့ကဲကင်းကကန်းလုံးညွတ်မြပြိတတ်တွေကလည်းလာကြည့်ကြဒီဖြေးကိုလိုချင်နေကြတာကို ဒါကြောင့်ကန်းလုံညိုမြရောက်ရှိနေတဲ့ပြိတ္တတွေဂိင္ကမြဲထဲမှာနဂါမင်းကြီးကဝန္တာအာယဖြစ်ပြီးတော့ဖုရားပွင့်ပြီးကွာဖုရားကိုငါယနေ့ဖူးခွင့်ရပြီဟဲ့လို့ဝန္တာအာယအမီးနဲ့ခတ်ထလိုက်တာအဲဒီမှာလိုင်းလုံကြီးတွေဖြစ်ပြီးတော့ဂိင္ကမြဲကံပြုတ်ကြပြိတ္တတွေအားလုံးရေတဲ့နဲ့ကုန်ပြိတ္တတွေဗာဖြစ်တယ်နဂါမင်းကကြည်စားတာ ဒါနဲ့ပဲအာရဝန်းသာအမိကက်လိုက်တဲ့ရေလိုင်းလုံးကြီးတွေကကြီးမားစွာဖြစ်ပြီးတော့ကန်းနေပြူလူတွေပြုတ်ကြ။အဲ့ဒီအချိန်မှာရေတဲ့နှမြုပ်နေတဲ့ပြိတ္တတွေအားလုံးကိုနဂါမင်းကြီးကမိမိရဲ့ဗျင်းကြီးနဲ့ခတ်ပြီးတော့အားလုံးစက်တင်ကကန်းပေါ်ပြန်တင်ပစ်လိုက်တဲ့တဲ့။ဒါနဲ့ပဲနဂါမိသားစုရဲ့ပြိတ္တတွေ6040မက ဟုတ်တာလူလင်ရဲ့ခยีညှေ ए, ာ်မှုန well ဲ့အတူမြတ်စွာဘုရားရှည်တော်မောက်ယေ र र ာက်ခဲတယ်ကွယ်ဘယ်ကိုရောက်လဲကိစ္စမနုဿပါဠိတော်ကိစ္စမစ္ဆာနာဇီဝိတံကိစ္စံတရမသဝနံကိစ္စောဗုဒ္ဓါနာမုဘါတော်မြတ်စွာဘုရားကချံရံလာတဲ့ပြိတ္တတိကိုရောင်ကြီးတော်၆ပါးလှုပ်ပြီးတော့ကြို့တယ်ဟိနဂါမင်းကြီးနဲ့ပြိတ္တတ်ကိုဘာနဲ့ကြို့လဲရောင်ကြီးတော်လှုပ်ပြီးတော့ကြို့တယ်ဗျာ အဲ့ဒါဓမ္မပရတတ္တိယတွေဘုရားဝတ်မှာပါရှိတဲ့ဧရကပတ္တနဂါမင်းကြီးရဲ့ဘဝနဲ့အကိဓာတ္တယသိပုံနာကြီးတို့ရဲ့ဘဝဖြစ်စဉ်တွေဟာအချာလားဖရာဟောလား။ရောင်ကြီးတော်6ွယ်ကွန်မြူးကြီးကျိုးစိုးတယ်။ရောက်လာတဲ့ပရိသတ်တွေကိုဖြင်းဧရကပတ္တနဂါမင်းကြီးအမှုပြုကာဖြင်းကိစ္စောမနုဿပတိလာပေါ် ကိစ္စမစ္ဆာနာဇီဝိတံကိစ္စသတ္တဓမ္မသဝနာကိစ္စဘုရားနာမဟုတ်ပါတော့တဲ့ဘုရားကလည်းလေးကျက်ပဲထဟောတဲ့နဘာတိလောကကြီးမှာလူဖြစ်ဖို့ခဲယင်းတယ်တဲ့လူဖြစ်ဖို့မခဲယင်းဘူးလားခေါင်းမှာသပင်ကိုပြီးနဲ့ဖီးချလိုက်ပေါ့ဘာរីပါလာမယ်တန်း ड़ी ပါလာပြီးနဲ့ပြီးချရင်ဘာរីပါလာမယ်တန်းဆိုတာလူလားတရိစ္ဆာလား တုကတိဘွားလားဒုက္တိဘွားလားကောင်းတဲ့ဘွားလားအပေလားအပေပါ誒အပေသားကခေါင်းပေါ်ရောက်နော်ပြန်စဉ်းစားလိုက်တော့အပေသားတွေကတို့လူသားတွေမြင့်မြတ်တဲ့လူသားတွေကိုတော့မသူကအနိုင်ယူခြင်းသလိုဖြစ်နေတယ်ဘာကြောင့်လဲပုရုษရှင်လူသားဆိုတာကအပေကိုပဲသွားခြင်းတာကိုဘာဘတမင်းရမတိမန်းတော်မိမိရဲ့စိတ်ကလေးယာမကောင်းတဲ့ဘက်มาပဲမြားနေတယ်တဲ့မှားရဲ့လား ဒါကြောင့်မကောင်းတဲ့ဘက်မှာများနေတော့အပေကလည်းခေါင်းပေါ်တော်နေရာမယူထားဘူးလားဒါကြောင့်အဲ့ဒီတန်းလေးတွေကြလာရဟာအပေဘုံသားတွေဖြစ်ပါတော့ကြောင့်လူဖြစ်တဲ့ပုဂ္ဂိုလ်နဲ့အပေသွားတဲ့ပုဂ္ဂိုလ်ကဘသူကများပဝဲဆိတ်အောင်တအောင်သွားကြည့်ပါလားအကောင်ရေတွက်လို့ရသလားပြားအောင်တအောင်အကောင်ရေတွက်လို့ရသလားဝက်မကြီးကောင်သားကြာအအနေဆုံး၄កောင်၆កောင်တို့အမေမြန် တနှစ်မှတစ်ခါတစ်ခါလေးနှစ်နှစ်သုံးနှစ်မှသာသမီတယောက်ပဲမွေးနိုင်ပါလေကွယ်ဝဲဒီကြက်ဒီငှက်ဒီပိုးဝဲစိတ်ဒီပြားဒီเนาะတနှစ်ကိုသုံးချိန်လောက်မွေးနေတာတခါတခါပေါ့ရင်လည်းရေတွက်လို့ရသလားဒါကြောင့်လူโบ वा ကိုရောက်တဲ့ပုဂ္ဂိုလ်ကအင်မတန်နေတဲ့လေကွယ်အပေဗုံသာရွေးကအင်မတန်မြားပါသောကြောင့်မြတ်စွာဘုရားကကိစ္စောမနှုတ်တာပရိလာဘောလူဖြစ်တာခဲရင်တကားလူဖြစ်တာမခဲရင်ဘူးလား ไก้ซันไก้ซันเมซานาซีวีเตนลูဖြစ်ပြီးတော့လေအသက်ရှိရှိနေရဘုကလည်းခဲရင်နေအမိဝန်းထဲမှာလည်းသိနိုင်တယ်။မွေးမွေးချင်းလည်းသိနိုင်တယ်။ငားနှစ်ဆယ်နှစ်လည်းမသိနိုင်ဘူးလားသိနိုင်ပါဗျာ။ဒါကြောင့်လူဘွားရပြံတော်လည်းအသက်ရှိရှိနေရဘုကခဲရင်နေတဲ့မခဲရင်ဘူးလားသိနိုင်ပါဗျာ။ไก้ซันธรรมะตะဝနာသူတော်ကောင်းတရားတွေကိုนาจาရဘုကလည်း ပါတယ်လေခဲရင်းတယ်တဲ့ရွာတရွာမှာလူတထောင်ရှိရင်တရားပွဲអបੀဆိုရင်ឡានដែរလူកតាឡောက်ដែរရှိတယ်ဒါမြမပြီးអ ᱭ က်យ៉က်มาလဲဒီတိုင်းပဲ베នីយ៉ាយ៉ောက်យ៉ောက်ទូរកោងយ៉ែតាតាហេဆိုရင်မနေသွားဘူးล่ะតា ዞ ណេះដែរလူរីកមតាដែរចាំมาញាដែរណូ ไอ้တော့လူသားတွေကိုချိန်တွင်နဲ့ချိန်ကြိလိုက်ရင်တရားတာနဲ့မတရားတာထဲ့တာဘေဘက်တာမတရားတဲ့ဘက်ကအလုံးလည်းမတရားဘူးအပြောလည်းမတရားဘူးအကျမ်းအစီတွေလည်းမတရားဘူးတဲ့ဒါကြောင့်မြတ်စွာဘုရားကတ္တဓမ္မတဝနဲ့ငတ်ရတရားတွေကိုကြားဖို့နားဖို့ဟာခေရင်တကွာတဲ့မှန်ရလာကိစ္စောဘုရားနာမဟုတ်ပါတော့ အဲ့ဒီအမှန်တရားတွေကိုဟောနိုင်ပြောနိုင်တဲ့ဟောဒီဘုရားအစူစုပွင့်ထွန်းဘူကပူ၍ပူ၍ခရင်တယ်မှရဲ့လာကောင်းလိုက်တာဗျာဘုရားဟောတဲ့တရား၄ချက်အဲ့ဒီတရား၄ချက်ကိုဣရဂပတ္တနဂာမေကြီး ਨੇ ဩဒရလုလင်လု၈000၄000ပြိသက်တွေနာကြလိုက်တာဟိအစဉ်စင်သောတာပန်သာဂကအနာကယဟန္တာတွေမဖြစ်သွားဘူးလား ผิดตัวจ้ะเรกเว่น่ะแล้กูตบอปองดาเจ้านกามเมญิงกางโกเเบะผิดลูโกหนีย่ะดาเลยกเว่หมาละบะพะยาตูมยระกาเรเมียเมซัวบะพะยาเยเตยาวเวปี้ปี้จินโตดาบันนี่ผิดจ้ะตระกากันนี่ผิดจ้ะยันดารีผิดจ้ะตะบี้รอเยบะวะกะรออะหึดระอิษันอะเปบงดาผิดนี่รอบ้ามาไม่ผิดเขบู้พะยาวันเนไลดะ တပိတော့ဒီဖြစ်လျာဘဝတိုင်းမှာထူแก้မြင့်မြတ်တော့ဟောဒီလို့လူတာဖြစ်မယ်ဆိုရင်တထိုင်တည်းနဲ့တော့တောတာဘာမဖြစ်နိုင်ဘူးလားတပိတော့ရေဘဝရှေ့ရှေ့တုန်းကယဟန်းငယ်လေးပါဖုရားဒါဗိမေပိင်းပင်ကလေးကိုဖြတ်မိတဲ့အကုသို့အပြေကလေးကိုဒေသနာမချမိတဲ့အတွေ့အာဘမဖြစ်လိုက်မိတဲ့အတွေ့ဒီအပြစ်ဟာတည်တိတိုင်အောင်မပါသွားဘူးလားမပါပါဘူးဘာမဟုတ်တဲ့ပိင်းပင်ကလေးပြတ်တဲ့သင်းငယ်တော့အကုသို့လေးဆိုပြီးတပိတော့ မပြောပပတော့ဘူးဆိုပြီးတော့ထားလိုက်တာအခုတော့အဲ့ဒီအာကုသိုလ်သေးသေးလေးကဘဝကိုကြီးကြီးဒုက္ခမပေးတော့ဘူးလားဒါကြောင့်ပုထုဇဉ်လူသားတွေအာကုသိုလ်တွေပြုမိတယ်ပြောမိတယ်ကြံမိတယ်မပြောဘူးလားဟဲ့အာရီအာကုသိုလ်ဟာသေးသေးလေးပဲဘာမှမဟုတ်ဘူးကွဆိုပြီးမေးမေးလျှော့လျှော့နေရင်တော့ပြန်ဆက်ရမယ့်ကျွေးကတော့များတယ်ဗျာမှန်ရဲ့လားဟိမိမိတို့ကိုယ်တိုင်း ပြန်ဆက်ရမယ်ကျွီရီကတော့အင်မတန်များတဲ့တဲ့မန္တန်တော်အေးဒါကြောင့်မို့လို့မြတ်စွာဘုရားရရှိတော်မူမှာ"โอဣရဂဗ္ဗတနာဂမင်းကြီးလူစင်စင်မဖြစ်လို့သောတာပန်တရားတို့တရားမြတ်တွေမရခင်ပဲလဲသင်သည်"တဲ့။သာသဲငါးသိန်းဤကိုစားနေရတဲ့ဘဝကတော့လွန်မြောက်ပြီ။မြတ်စွာဘုရားရဲ့တရားတော်ကြောင့်ဒီယဏိကစပြီးတော့မင်းဟာ ကေကူအိရိဘဗန်စင်းနိုင်တဲ့ပုဂ္ဂိုလ်ဆိုတော့ယောက်ျားလူလင်လေးအတွင်တဲ့လောကဘဝမှာလှုပ်ရှားခွင့်ရသွားပြီတဲ့အရင်ဘဝလိုတော့ဘဝစူဂျူပေါ့ตาစိငါစိ၄ကိုစာတောက်နေရတဲ့ဘဝဇိုးတော့မဟုတ်တော့ဘူးကိုယ်တဲ့အချာလာတရားနာခွင့်ရလို့လားတရားနာခွင့်ရတော့ဒါကြောင့်အဟိတ်တရိတ်စံလေးတွေတောင်မှတရားကိုနှစ်သက်တဲ့တရားကိုမြတ်နိုးတဲ့တရားကိုနာကျင်ကြတယ်တို့လူသားတွေကမနာကျင်ဘူးလား ရသွာဗျာလက်ထက်ကပဋ္ဌာန်းကျမ်းတော်ကြီးယွတ်နေတော့လင်းတို့သာ900ဘာနာတာလေတရားနာတာလင်းတို့ဘုရားကပြုံးနေတိုင်ကနေကြာပြီးတော့တည်တဲ့အခါမှာဘာရိလာဖြစ်လေခရိလူဘုရားမှာဘာရိလာဖြစ်ရောက်ကြ900လာဖြစ်အရှင်သာရိပုတ္တရာရဲ့ထံပါမှာယဟန်ဒီဝတ်တော်ယဟန်900မဖြစ်ဘူးလားအဲ့ဒီယဟန်900ကိုလင်းတို့သာယဟန်900 ขอพูล่ะหิอยินพวากะหลุลาตริษ္ซันล่ะเลนโหนดิไลงาวตะขุเรตวยเลซ้วยณียาดายู่เมตริษ္ซันบวะสุยิเมเลยเตย้าโกนาไลยาได้เตย้าอโจจองนอกบวากะมายอกจา900ภิยะหันปิ้วกึบไม่ยาอูล่ะไม่ได้ครับดาจ้าวตู้เยนำเบลีกะเลนโหนดา900โลอะมีเปไลดาตริษ္ซันบวากะเนเตย้านาราบะกวยดาจ้าวอหิตริษ္ซันบวากะเนเตย้านาราดอมมะอีมะอโจยาได้สู้ยิง ไอ้หลุนดานี่อกุหลู่เตียนาราปู่จูไม่เอาล่ะだจากไอ้อโจ้โกติติเนี่ยเตียนาฎတ်บาสิกวยบวะอเมียดชีอ๋ออเมียดทุ่งไหนบาสิกวยมะเยล่ะเฮ้だจากบุงบุงပြောหลู่ราก็รออิริกาปัตตะนกามินจีฮะนกับวะก็นี่เมศวรพยาโกมะฟูเจินมูล่ะเมศวรพยาท่านบาชียากูอยากมะล่ะบูล่ะ เอมยาสวะพญาก็เลยฉวยๆมาตัตตวะสรแล้วยางจีร6ปากก่นมิวพี่รอไม่โจวพูล่ะไม่โจวครับเนี่ยตะยาก็มโหวูล่ะมโหวูครับだจังตูรเลฤจွตั้นลุตั้นไม่วินทวาวูล่ะไม่วินครับอะไรหาถีรวาทะมาพญาฮ้อได้ตะยาฤชินี่ดาเวไม่เยล่ะไม่ได้ครับだรู้ชื่อเฮ้ตริษัญองมาตะยานายินอโจยะกาวนาเลุยินกาวจูผิดเดสรโดลูทาฤหา အမြတ်တင့်မြတ်တဲ့လူသားတွေပဲပို့ပြီးတော့မလုပ်သိင်ဘူးလားပို့ပြီးတရားမနာသိင်ဘူးလားအေးဒါကြောင့်တရားလည်းနာပါလို့ဘုံဘုံကဒီနေ့တော့ဒီဖြစ်စဉ်ကလေးကိုမိမောင်းထိုးပြရင်းနဲ့ကို့ဘာသာကို့သာသနာနော်ဒုက္ခခက်တဲ့ချုံငင်းရာဖြစ်တဲ့အမှန်ဓမ္မဒီတရားတွေကိုအာလုံးလက်စုပ်လက်ကင်ကြင်ထားပြီ နှလုံးသားမှာဖျားတီးနှလုံးသားမှာတရားတီအောင်조사နိုင်မှုမလိုဘူးလားဟဲ့ကဲဒါဆိုရင်ဘုံဘုံယနေ့ချင်းတောင်တန်းမှာပွင့်သောပန်းဆိုတဲ့တတိယပိုင်းကလေးကိုတော့ဘုံဘုံကိုယ်တိုင်သာသနာပြုတဲ့ဖြစ်စဉ်လေးတွေနဲ့တွဲပြီးတော့ဆက်လက်ဟောသွားမယ် क्वे အားလုံးစုဘုရားဖျားကိုယုံကြည်တော်ဘုရားဖျားကိုယုံကြည်တော်တရားတော်ကိုလည်းနားစုတော် တံဃာရောမြတ်ကိုယ်အစင်းသောစီကပ်ဖို့လေမမေးနဲ့နော်မမေးနဲ့နော်မမေးနဲ့နော်ရဏအစေမူမမေးနဲ့နော်ခြင်းတောင်းတံဃာဆရာရောတရားဓမ္မလေးနဲ့အသိပေးသော ยรณาอตุลายรณาอสิละอสิครับอสิสวยไม่มีแน่บ่มาเยล่ะมาครับเฮ้ไอ้หลูยรณาดำมาโกโดก็ยุ่งญีเล่เน่เด่โซราหาโกญีไปยุ่งญีณีโลไม่ได้บุต้าเล่ริตะมีเล่ริแลขออาอูเหมมาเยล่ะมาครับถ้าจังอภีริอเมริอูจีอูเล่โดจีโดเล่ริไม่มีบาแน่ซู သဒ္မိလေးရူပါအောင်ခေါဖျားအယိတ်မှာပဲနေစုံတော်သဒ္မိလေးရူပါအောင်ခေါဖျားအယိတ်မှာပဲပြောစုံတော်သဒ္မိလေးရူပါအောင်ခေါတရားအယိတ်မှာပဲပျောစုံတော်သဒ္မိလေးရူပါအောင်ခေါသံဃာအမြဲလေးစီကနော မမေးနေတော့မမေးနေတော့ရဏအစိမှုမမေးနေတော့ခြင်းတောင်တန်းကဆရာတော်တရားဓမ္မလေးနဲ့အတိပိဒနသဘောပေါက်တယ်နော်ဒါလို့ဆိုရင်အလုံးနာလဲပါရဲ့ကွယ်ပညာဓာတ်တွေဖြစ်ပါတယ် ချင်းတောင်တန်းပေါ်မှာတော့တောင်တန်းသာသနာပြုဆရာတော်ဖရာကြီးရဲ့မေတ္တာရင်တွင်ရိပ်အောင်ပါဆရာတော်တန်ဃာတော်တွေချင်းတောင်တန်းကြီးတစ်ခုလုံးဒုဘာသာသာသနာတော်ကြီးရဲ့အလှတွေတည်ရှိရအောင်သာသနာပြုနေကြတယ်ကွယ်အခုချင်းတောင်တန်းသာသနာပြုဆရာတော်လေတောင်တန်းကြီးပေါ်မှာဘဝကိုနှစ်မြုပ်ပြီးဒေသတိုင်းရင်းသားခေါင်းဆောင်တွေနဲ့ဆရာရကညှို့စွာလက်တွဲပြီးတော့ တာဒနာပြုခဲ့ရတယ်ဒေတာရဲ့တိုင်းရင်သားခေါင်းဆောင်ကြီးတွေကိုငြိမ်ချမ်းတော့ဓမ္မအရေးကိုသွတ်သွင်းပြီးတော့သူတို့ရဲ့ဘဝလေးတွေငြိမ်ချမ်းအောင်နှလုံးသားမှာဖျားတီစီအောင်ကြိုးစားခဲ့လို့အခုတော့သူတို့ရဲ့ဘဝတွေနှလုံးသားမှာဖျားတီသွားပြီးယဟန်တော်တွေကိုတွေ့ရင်အခုလို့လက်အုပ်ချီဂါရဝနိဝါဒတရားတွေသာပြီးတော့ရင်းရင်းကြဲကြဲတိမ်တိမ်မွေ့မွေ့အရှင်ဖျားတပည့်တော်ဖျား ဖျားလေးထဲပြီးတော့ရင်ကြီးတိမ်မွေးစွာတောင်နှံဘုံမှာတော့ပြောတတ်ဆိုတတ်နေကြပြီးဒီအတုကောင်းလေးတွေဟာမိပြာမာလဲတားတွေသမီတွေမျိုးဆက်တစ်တွေကိုရင်ကြီးအောင်မိပါတွေအားလုံးကနော်ဤโกမောင်နမာတွေအားလုံးကကောင်းတဲ့ဘက်ကိုလက်တွဲခေါ်တင်တယ်ကွယ်ဒါနဲ့ပဲတန်းရင်သားခေါင်းဆောင်ကြီးတွေကတော့ချင်းပြည်နေမှာတုတ်တဲ့သချင်းညာနေဆိုတာ ဖုံမှုလို့ချင်းပြီ ਨੇ မှာဂျာနယ်တခုထုတ်ပါတယ်ရန်ကုန်ကထုတ်တာတချင်းဂျာနယ်ဒါပေမဲ့ဂျာနယ်တခုလုံးကတော့ချင်းပါတာနဲ့ရေးထားတာပါဗမာလိုတလုံးမှမပါပါဘူးဒါပေမဲ့အဲ့ဒီဂျာနယ်ထဲမှာဖုံဖုံရဲ့အကြောင်းတွေကိုမကြမကြတချို့ပေါ်ပြချင်းတောင်ထဲမှာထူးထူးဂျုံဂျုံသာသနာပြုတဲ့ဆရာတော်တပါးပါရီအောင်မြင်နေပြီလဲဆိုတာတရင်တာခေါင်းဆောင်ကြီး ertain လာတဲ့ဂျာနယ်ထဲမှာဖုံဖုံရဲ့ပုံတွေနဲ့ဖုံဖုံရဲ့တောင်ကုန်းပေါ်ကသာသနာပြုလုပ်ငန်းတွေ အလုံးဝေဝေစာစာပေါ်ပြကျင်းပါတာနဲ့ပြိမာရောက်တဲ့အတ္တီတီဂျာနယ်လေးကပြန့်တယ်။ဒါကြောင့်ပြိမာရတ်ဝန်းကကျင်းလူမျိုးတန်းရင်သားညီကိုမောင်နှမတွေအလုံးလေတို့ချင်းပြည်နယ်မှာဘလို့တိုးတက်ထွန်းကားပြောင်းလွှဲနေပြီဆိုတာတွေကိုဖော်ကျူးထားတဲ့ဂျာနယ်လေးတခုပေါ့။ဒီဂျာနယ်လေးထဲမှာဘာသာကခုဟာမခွဲကြပဲစည်းလုံးညီညွတ်စွာဘုရားဖာသာအကြောင်းတွေကိုလည်းဝေဝေစာစာမထည့်ပြေးဘူးလား။ ဒါကြောင့်ဘုန်းဘုန်းရဲ့ပုံနဲ့ဘုန်းဘုန်းရဲ့လုပ်ငန်းတွေပါလာတော့အာရဝမ်းသာလာပြောတဲ့ဆရာရတဲ့ဒီတစ်ပတ်တုတ်တဲ့သခြင်းချာထဲမှာဘုန်းဘုန်းရဲ့အကြောင်းတွေဝီဝီစာစာတဲ့ပြီးတော့ဟိုးအင်မတန်ကြီးတဲ့ဖရာကြီးကြီးကြီးဘရော့လာမလဲလို့လဲမေးနေတဲ့မြို့ထဲမှာခြံနေထဲမှာမဟာမုနိရုပ်ရှင်တော်မြတ်ကြီးမန္တလေးမှာကြည်သွန်းထားတယ်။လာမယ့်တပေါင်းတကူးမှာဟာခါမျိုးကိုပင့်ဆောင်တယ် အခုကန္နာကုတီတိုက်ကြီးဟာခါးမှစောင့်နေတယ်မပြီးသေးလို့မပင့်သေးတာတပောင်းတကူမှပင့်ဆောင်တော့မယ်ဒါကြောင့်ကြိုးတင်ပြီးဂျာနယ်ထဲမှာဝီဝီဆာဆာရေးတော့ချင်းပြိနယ်ရက်ဝန်းကမိသားစုတွေကဟိုဘုရားကြီးကြီးကြီးဘရော့လာมาလဲဘရော့လာมาလဲလို့မျှော်လင့်နေကြပြီဆရာတဲ့ဒါနဲ့ပဲဂျာနယ်လေးလပြတ်ကဲဘယ်လိုလဲဖြစ်ဖြစ်အခုမှဘုရားကြီးကြီးမဟုတ်ပါဘူးချင်းတောင်တန်းမှာသာသနာပြုငားနဲ့မြောက်တဲ့အချိန်ကအဆာလို့ ဤကဲ့သို့ဖရာကြီးကြီးကြီးဟာခါမျိုးมาတည်ถาပါれဗျာဒီချိန်တို့ကဘုရားဘာသာរីနဲ့မသိသေးပါဘူးမြေပြန်ကိုလည်းကိုကိုတိုင်းမစင်းလာဘူးပါ우လှူမဲ့တမ်းမဲ့ပုပ်ကိုរីနဲ့လည်းအဆက်အသွယ်ကောင်းနေမရခဲ့ဘူးပါ우သို့တော်လည်းကိုရှိတဲ့ခွန်အားနဲ့ချင်းတောင်တန်းပေါ်မှာဖြင့်ရောက်လာတဲ့ဘုရားဘာသာរីဘာသာရေးမြေနဗန်လှရလေးအောင်တည်ခဲ့တဲ့ဒီဖရာကြီးကြီးစန်းတောင်ထိပ်ပေါ်မှာသစ်ပင်မရှိပါဘူးအဲ့ဒီလိုမြင်マーတဲ့တောင်ထိပ်ကြီးပေါ်မှာ ခုနဗုဒ္ဓရုပ်ဘွားတော်ကြီးတည်ဆင်းတုံးကဗုဒ္ဓဘာသာကလည်းမရှိလောက်အားပေးမဲ့လူတွေကလည်းအင်မတန်နည်းတဲ့အတွက်ဘုံဘုံတို့ချင်းပြင်းနေမှာအကျဉ်းကြတဲ့ရေဘက်သားတွေကိုခေါ်ပြီးတော့ဘုံဘုံမှာနေစည်နေတိုင်းတောင်ထိပ်ပေါ်မှာဒီအဖွဲလေးနဲ့လက်တွဲပြီးတော့ခက်ခက်ခဲခဲတည်ခဲ့ရတယ်။ဖခင်တွေတည်ခဲ့ရတယ်။တောင်ထိပ်ပေါ်ကိုအုတ်တချပ်သဲတွေပေါ်ရောက်ဖို့ကားလမ်းလည်းမရှိဘူး။ ဝေကလည်းတပေါင်းလောက်မြင့်နေတယ်။အဲဒီတော့ပင်လေရေမျက်နာပြင်ထက်တပေါင်းလောက်မြင့်နေတော့ကားလန်ကလည်းမပေါ့သေးခက်ခက်ခဲခဲနဲ့အုတ်ဒီသေးတွေကိုဒီရေဘက်တွေနဲ့အတူဖုံဖုံတို့ထမ်းပိုးပြီးတော့တောင်ထိပ်ပေါ်မှာဘုရားကြီးတေခဲ့ရလို့ခုနပြောခဲ့တဲ့နော်အင်မတန်တပ်ပေသောဘုရားရုပ်ပွားတော်ကြီးတစ်စုဟာချင်းပြင်းရဲ့ဘဟုချက်မှဟာခါမျိုးမှာယခုလိုမဖြစ်လာဘူးလားမဖြစ်လာပါဘူး။အော်စရာပဲ။ အခုတော့အားလုံးရဲ့လေးစားမှုအားလုံးရဲ့ယုံကြည်မှုသာသနာလန်းတွေခင်းပေးသောချင်းတောင်တန်းမှာသာသနာပန်းတွေပွင့်အောင်ဥယျာဉ်မှုကြီးဖြစ်ခဲ့သောချင်းတောင်တန်းသာသနာပြုဆရာတော်ဘုရားကြီးအရှင်ဥပုဒ္ဓမသာရရဲ့ရုပ်ထုတော်ကြီးဟာလည်းဒီကုန်းမြေပေါ်မှာပဲဘုံဘုံတို့အင်္ဂရိရုပ်ထုကြီးယခုလိုစတင်မူသွင်းခဲ့ပါတယ်ဒုမတဆင့်စူးစားခဲ့တာဟာဆရာတော်ကြီးရဲ့အသွင် තර ံနောင်လာနောက်သားတွေဆရာတော်ကြီးကို မဖူးရတော့ဘူးမှတ်လဲမှတ်မိကြတော့မှမဟုတ်တော့ဘူးဆရာတော်ကြီးရဲ့ဘဝတမိုင်းနေပျောက်ွယ်တော့မယ်ဒါကြောင့်ဆရာတော်ဘုရားကြီးကိုနောင်လာမျိုးဆက်သစ်တွေချင်းတောင်ရောက်ရင်ဖူတွင်ရအောင်တည်တွင်ရအောင်ဆရာတော်ကြီးကဲ့သို့သာသနာပြုလုပ်ငန်းတွေကိုအတူယူအားကြွေးဖျက်အောင်ပေါ့ရုပ်ထုတော်ကြီးမလုပ်ထားဘူးလားဒါကြောင့်ဟာခါမျိုးကြီးအမြင့်မားဆုံးသောတောင်ထိပ်ပေါ်တွင်ဆရာတော်တည်ထားခဲ့သည့်ကကုတန်ဇေကြီးတော်၁၈တောင် เยนอ81ตองเนี่ยกากุตันซีรีดอကိုလဲလွန်ခဲ့တော့သာသနာပြုဆ9နှစ်အရောက်မှာပုံပုံဒီဇီရီတော်ကိုလဲရုပ်ဘွားတော်ကြီးနဲ့တွေ့ပြီးတော့တီထာ5ွယ်เก็บမှုပါတယ်မြန်မာတောင်ထိပ်ဘောကြီးမှာเนาะတီထာတယ်ဒုမတဆင့်တစ်ဖက်ကသာသနာပြုရင်းနဲ့တောင်တန်းသာသနာပြုဆရာတော်ဘုရားကြီးရဲ့ရင်ခွင်ကြီး့မှာတရင်၃ရင်းနဲ့ စီရတော်ဘုရားကြီးရဲ့လမ်းညောအောဝါရတွေအတွိုင်းချင်းတောင်တန်းကြီးပေါ်မှာသာသနာအောင်မြင်တဲ့အထိနတ်ပြည်ကြိုးစားကြဟိဆိုတဲ့ဒီအောဝါရလေးဟာနှလုံးသားမှာအမြဲတမ်းလှုပ်ခတ်နေ။ဒါကြောင့်လဲစီရတော်ဘုရားကြီးကဲ့သို့ယေရှုအောင်လဲပြည့်ိန်မဟောနိုင်သေးပါဘူး။သို့တော်လဲစီရတော်ဘုရားကြီးရဲ့မြစ်တာအရှိန်အဝါကလေးခြေပေါ်အောင်ကကြားလာတဲ့မြူမှုံလေးတမျှရရင်တော်ပါပြီ။ ဒါလို့ဆိုရင်တာတိကြည်နပ်ပါပြီဆရာတော်ဘုရားကြီးကဲ့သို့သာသနာပြုနိုင်တဲ့ပုဂ္ဂိုလ်ဖြစ်အောင်ဒီမြေတ๋าဓာတ်ညှဝေပေးပါလို့တောင်းဆိုရင်းနဲ့ဆရာတော်ဘုရားကြီးရဲ့ဂုံစည်း rules ကိုမမေ့အပ်စွာတောင်းတန်းပေါ်မှာဆရာတော်ကြီးရဲ့ရုပ်ထုတော်ပေါ့အာလုံးကြည်ညိုခွင့်ရကြမှာဖြစ်ပါတယ်။ဒါကြောင့်သာသနာပါဠိကုန်းတော်ကကုတန်ဇေဒီတော်ဇေယသေတိရုပ်ပွားတော်ကြီးဆိုတဲ့ဒီသာသနာတောင်းကုန်းကြီးတစ်ခုဟာလေဟာခာမျိုးမှာဝန်ကျွားစွာ ယနေ့တိုင်အောင်တည်ရှိနေခဲ့ပြီးဖြစ်ပါတယ်ဒိုကုန်းတော်ပေါ်မှာတော့စေတီတော်များတကုန်းတိုင်များเนาะဖုရားចောင်းကန်စေတီပထိုးများဝင်ជាเทวาစွာဘုံဘုံ古တိုင်းယခုလိုလွန်ခဲ့သောနှစ်ပေါင်းများစွာကဗုဒ္ဓဘာသာរីနဲ့မသိခင်ချိန်တွေကထေထာခဲ့ဘူးပါတယ်ဒါပေမဲ့ယနေ့တော့စာသင်တိုက်ကြီးအောင်မြင်ပြီးမဖြစ်ချေတော့ဘူးဇေတဝန်တော်ရာဆိုတဲ့ခေါင်းစဉ်နဲ့ ဓမ္မရိတ်သာကြီးတခုငါထူထောင်အောင်มาဖြစ်မဲ့ဘုရားရှင်เจ้านี่กันนี่แลเตะทิ้นตะหลอกเตลาပြီးปริยัตติสาเตนໄทကြီးကိုแลငါอาชูมันเตထူထောင်อองเหียนแก่ပြီးสาจาสาเตนทังงาโรดิมีบ้าแม้คลีดิทานะนွယ်วินดิแลทานะปิゅ่หเน่จาပြီးตีรตะพันธ์อมันเตยปยดาနိုင်ในဓမ္မရိတ်သာကြီးตะခုထူထောင်ဘုလိုအပ်ပြန်ပြီးบ่โกมะမလို့เว้ยเหยียนแล ဒီတောင်နေပေါ်မှာတောတွေထဲမှာဖြစ်လာมั้ยမထင်ဘူးဒါကြောင့်ကိုယ့်ရ <laughs> ဲ့တက်တဲ့ပြัญญาမณีဒါကို widetilde အသည့်တွေနဲ့ဖြန့်ဝေပေးရင်းတဲ့ဒီတောင်ဂုံကြီးတစ်ခုကိုနေရယူခဲ့ငါးအေကကျဲတယ်ပြိဒတ်ပနေ ਈ ကဒါနဲ့ဘယ်ဟာခမြို့ရဲ့အရှိအယက်မြင့်မားသောတောင်ထိပ်ပေါ်မှာဒကာကြီးတို့ဒီနေရာလေးကိုဘုံဘုံတာသနာပြုခြင်းလို့ဆရာတော်ကိုပေးပါ ဒါနဲ့ပဲတိုင်းထွာလိုက်တာငားရီကအကျေအဝန်းအခုလိုစက်ရံနေရာကြီးတွေတုံးပြီးတော့အကျေအဝန်းရအောင်ဖုံဖုံကိုယ်တိုင်းစီမံကိုက်ကဲကြရတယ်။ဒီကုန်းမြေလေးပေါ်မှာပေါ့။နော်။ဒီကုန်းမြေလေးပေါ်မှာတောင်ကုန်းလေးကတော့မြို့ဥမြို့ထိပ်မှာတာတာယာယာ။ကိုကမှအရင်သွားမယူရင်နောက်ကျသွားရင်ခက်လိမ့်မယ်။ဒါနဲ့ပဲဖျားရကာတအူးရေမှုကြီးတယောက်လာတဲ့အခါမှာကိုတောင်ပြည့်ဇီရီလေးတစ်စု ကြောက်ကြက်ဲတဲ့ပြီးတော့တိုးတဲမှာနေရท้อยอยู่ท่าละปวงเจิมมาแล้วบ้ามาแล้วไม่ရှိอูดังนั้นเวดีพยาก้องภีเลีบอมาอุบงณฤไท่โม้มะหลงเลีมะหลงไอ้ตะแฟยเสียอยากเกลีบอมาเตยอาถุญเยนะบวบะกูเปาะเกบูเดอุบงณฤไท่อุบงณฤไท่ดีพยาก้องภีบอมายะคุโลเม็ดโต๊ะทဲมาเวอุบงณฤไท่บวบะกูမြုပ်หนံပြီးတော့เตยอาถုတ်ยုတ်ผัดตระเสယ်ဘော ဒီလိုနဲ့ပဲနှစ်ပေါင်းများစွာ၁၀နှစ်လောက်ကြိုးစားခဲ့တဲ့ဘုံဘုံတနေ့သောအခါမှာသာသနာပြုတ်ပေးဖို့ကုသူတွေပြုတ်ပေးဖို့တာရုခေါ်ခြင်းလွွန်းလွန်းဘုံဘုံကိုလာပြီးတော့အိမ်မဲနဲ့တစ်မျိုးလာပြီးတော့ပြောကြစူကြတဲ့အခါမှာတော့ဟုတ်ပြီဒီနေရာလေးမှာဟာခါမျိုးရဲ့မြို့ဦးမျိုးတည်းဟာခါမျိုးရဲ့အချဲ့အချာကြတဲ့နေရာလေးမှာငါသာသနာပြုတ်ရတော့မယ်เนတူတယ်ဒါကြောင့်ငါဖြစ်ချင်တဲ့ စေတဝန်တော်ရဆိုတဲ့ဓမ္မရိပ်သာကြီးကိုလည်းဒီလိုရက်ွက်နဲ့ဝေးတဲ့တိတ်ဆိတ်ငြိမ်သက်တဲ့နေရာမှာငါသွားပြီးထူထောင်ရင်ပိုကောင်းလိမ့်မယ်လို့အာယုံလဲကြာ။ဒါနဲ့ပဲဒီနေရာလေးမှာအိမဒန်ထူတတ်တဲ့မြတ်တွေကိုရှင်းပြီးတော့ဘုံဘုံကြွားရောက်ခဲ့ရတယ်။ဒီအချိန်မှာတော့သာသနာပြုဖို့အခွင့်အကားတော့ကြုံလာခဲ့ပြီ။ထီတော်လေးကကြိုးပြီ။လေးတိုက်လို့ထီတော်လေးကကြိုးစိန်ဘူးလေးကပြုတ်ကျမဲ့သရံဖြစ်ခဲ့ပြီ။ ဒါကြောင့်ဒီညမှာသာသနာပြုွင့်ကြုံလာတဲ့အခါမှာထီတော်လေးကိုလည်းအ widetilde{t}tin ရင်ဒီကိုထောင်ပြည့်ဇီဒီတော်လေးကိုလည်းရွှေရောင်တဝင်းဝင်းတပ်ပေစွာရောင်တော်ဖွင့်ရင်းတဲ့ငါစတဲ့သာသနာပြုတော်မယ်လို့တန်ခိဋ္ဌန်ချမှတ်ရင်ဒီတောင်ကုန်းပေါ်မှာဘုံဘုံဥပုံ၄တိုင်းတက်ချီစင်းကြီးတက်ချီစင်းကြီးနဲ့တောင်ထိပ်ပေါ်ကိုတက်ခဲ့ရတယ်ကိုယ်အဲဒီတော့တောင်ထိပ်ပေါ်ကိုတက်ရင်းတဲ့ကိုယ့်ရဲ့အဓိဋ္ဌန်တိုင်းရောဖတ်တရေစဲခြင်း တောင်ထိပ်ဘော်ကနေတမျိုးလုံးကြားအောင်ပဋ္ဌန်းတွေရွတ်ဖတ်သရဲစေချင်းဝတ္တရားမပြည့်ပြုတ်လုဆောင်ရွက်ခဲ့တယ်သာသနာပြုလုပ်ငန်းတွေအောင်မြင်ခြင်းတော့ကြိုတင်ကမြေတွေမှာရှင်းရင်လင်းရင်နဲ့ပဋ္ဌန်းတွေခੁနရက်ခੁနလီတောင်ထိပ်ဘော်ကနေရွတ်ဖတ်သရဲစေအရင်ဖြင့်သာသနာပြုလုပ်ငန်းတွေစခဲ့တယ်အမေမပြတ်တိုးလန်းလေးကိုရှင်းရင်သွားနေရတဲ့ဘုံဘုံရေဘဝလက်တွဲဘော်သာသနာပြုလူကြီးတွေကအရှင်ဘုရားဒီလိုသွားနေတာတော့စိတ်မချမ်းသာဘူး အရှင်ဘုရားသွာလာနိုင်အောင်တပိတော်တို့ကာလန်လေးဖောက်ပေးမယ်ဖရာဆေယံတရားကြီးတွေကိုသုံးကားလေးတစီသွာလို့ရအောင်တောင်တွေကိုဖြိုချကပ္ပယံတွေကိုဖြိုချခက်ခက်ခဲခဲနဲ့တောင်ထိပ်ပေါ်ကိုကားရောက်အောင်ជោសាခဲ့ရတောင်ထိပ်ပေါ်ကိုကားရောက်มาလဲဘုရားဘာသာတွေရာတက်တောင်တက်တာဖရာလာဖို့မာဒီတိုင်းတော့ဘဘုရမှာမတက်လာနိုင်ဘူးဒါကြောင့်အိုးကားလေးတစီပောက်ရင်တော့လူသူ၄ပါလွယ်လွယ်ကူကူတောင်ထိပ်ပေါ်ကိုတို့လာနိုင်မိတယ် လာရင်တော့ငှက်ရဲ့သာသနာပြုတွေဟာအထောက်အပံ့တွေရလာနိုင်တော့မယ်။ဒါနဲ့ပဲအခုလိုရန်တရားကြီးတွေနဲ့တောင်းနေဘူးဖြူ၊ကပိရန်တွေကိုဖြူပြီးတော့ကာဒစီသွားလို့ရအောင်လမ်းနေဖောက်ခဲ့ရ။ပြီးတော့တိုးတွေကိုရှင်းခဲ့ရတယ်။ငှားရီကအကြေအွန့်အပြည့်ရအောင်တောင်းတွေကိုဂမူတွေကိုဖုံဖုံတို့ရန်တရားတွေနဲ့ဖြူတဲ့လုပ်ငန်းပြိသက်သာသနာပြုရတာလွယ်ပါမလားဟိ?မလွယ်ပါဘူး။တိုးတွေတောင်းတွေမှပြူတာပါ။ ပြေစုံတဲ့မြို့ပေါ်မှာပြူတာမဟုတ်ပါဘူးဒါကြောင့်ကို့လောက်အားကို့ခွန်အားကိုအသုံးပြ၍ဘယ်နေရာအထိထိုးဘယ်နေရာအထိလိုချင်တယ်ဆိုတော့ရန်တရားဘော်ကနေလိုက်ပါပြီးတော့ကိုလိုချင်တဲ့အတိုင်းအတိုင်အကြေဝန်းအပြည့်ရအောင်စူးစားကြရပါလေကွဒီတောင်ကြီးတစ်ခုလုံးကိုရအောင်ရှင်းတောတွေအားလုံးကိုရှင်းရင်းတဲ့မြေကြီးကြီးတစ်ခုရအောင်စူးစားခဲ့တဲ့ဘုံဘိုးရဲ့ဘဝက ယခုတော့ဒီတောင်ကုန်းပေါ်မှာငားရီကအကျေဝန်းတဲ့နော်ဟာခမ်းမျိုးကဆောက်လို့ရေဖွဲတွေ၁၀မြောင်းအဖွဲတွေကလည်းလိုွက်တဲ့ရန်ရီရီကူညီပေးပြီးတော့ဆရာနဲ့တကလက်တွဲကူညီကြလို့ဟာခမ်းမျိုးရဲ့အရှိအယက်မြင့်မားသောတောင်ထိပ်ကြီးပေါ်မှာခ Кня เทวาတဲ့သာသနာမြေကြီးတစ်ခုရခဲ့ပါပြီကွယ်ငားရီကအကျေဝန်းတဲ့မှာဆရာတော်စိတ်ကြိုက်တာသာသနာပြုပါတော်ဖရာဆရာတော်စောင့်ခြင်းနဲ့ယောဂီចောင်းဆောင်တွေဆရာတော်တည်ခြင်းနဲ့ဖရာတွေလည်း ဖြစ်အောင်လာ조사ပါတော့ဖရာလို့ဘုရားဘာသာဝင်ကြီးကလေးရဲ့အာပေမှုမြို့သူမြို့သားတွေရဲ့ဒီနေရာလေးကိုဆရာတော်သာသနာပြုရန်ဆိုပြီးတော့တမြို့လုံးကကန့်ကွက်မှုမရှိပဲဝမ်းသာအားရပြေးမှုတွေကြောင့်ဘုံဘုံဒီနေရာလေးမှာအခုစေတဝန်တော်ရပြောပါတော့ရလေစေတဝန်တော်ရအချာလာရိတ်တာလားစေတဝန်တော်အဲ့ဒီရိတ်တာကနေအမှန်တရားတွေတကြံတွင်းနိုင်ပြတာတော်မှာဖြစ်ပါဒါကြောင့်အီမြေသ်ပေါ်မှာ ဘုရားကျောင်းကစီရီပထိုးလေးယောဂီကျောင်းဆောင်တွေဖြစ်ဖို့အတွက်ဘုံဘုံကိုယ်တိုင်စိတ်နဲ့ကိုယ်နဲ့အဲ့ဒီတဖက်ရလေးတဲမှာပဲဝါတွင်3လတိုင်တိုင်ဝါဆိုရင်းနဲ့အောက်ကစာသင်တိုက်ကိုတည့်ရက်မှမပြောင်းတော့ဘူးဒီပေါ်မှာပဲအလုတ်လုတ်တော့မယ်ငါ့ကိုအပေါ်မှာစွန့်တကြိုက်ပဲလပ်ဖို့ကြတော့ဆိုင်ကယ်နဲ့လပ်ဖို့ကြပါနေစဉ်ဆိုင်ကယ်နဲ့စွန့်လေးတကြိုက်လပ်ဖို့တောင်းပေါ်မှာပဲဖုံးပေးရင်းနဲ့ဝါတွင်3လဝါဆိုဝါကကမိမိအောင်မြင်ခြင်းတော့သာသနာပြုလုပ်ငန်းတွေ ပုံမဆောင်ရွက်ခဲ့လို့ဒီဘိရားတဲလိုက်တာဟာဒီသာသနာ့မြေရလိုက်တာဟာဘာသာတွေပေါင်းစည်းညီညွတ်မှုရသွားပါပြီဘယ်တော့ nga မှာเนาะတယောက်နဲ့တယောက်အမြင်မရှင်းကြဘူးအမြင်မကြည်လင်ကြဘူးအခုတော့ဒီဘိရားကိုတဲလိုက်တဲ့အတွေ့ဘုံဘုံသာသနာပြုလိုက်တဲ့အတွေ့ဩဒေသခံတွေအားလုံးဘုရားဘာသာဝင်တွေနဲ့အားလုံးသာသနာပြုတဲ့ဆရာကြံတွေအားလုံးဟာလက်တွဲညီသွားကြပါပြီ father မတူတော့လေတောင်ထိပ်ပေါ်ကိုအရောက်လားအုပ်တ็จတ်သဲတဲ့ဘွဲ့ဝေယဝစ္စလုပ်ငန်းတွေသူတို့လာပြီးတော့ဆောင်ရွက်နေကြတယ်ဆရာကျွန်တော်တို့လည်းခေါ်ပါဆရာအုပ်ဒီသေးတွေကိုကားနဲ့တောင်ထိပ်ပေါ်ရောက်အောင်မပို့ပါနဲ့ဟောကားလမ်းပေါက်ပြီအခုအုပ်ဒီသေးတွေတောင်ထိပ်ပေါ်ကိုပို့လို့ရပြီမပို့ပါနဲ့ဆရာရေတောင်ကြီးမှာပဲထားပေးပါဆရာကားနဲ့ပို့ရင်ကျွန်တော်တို့လုံအားပေးလို့မရတော့ဘူးတဲ့လာပြောကြ ไอ้โลไอ้โลหลับเปล ོས་ เดะปู่กูเรียบพุทธบาทาไม่ဟုတ်พูตะเก้อร้อตูรุเยနှလုံးသားอติมาอมันตยาโซราโกนาเหลล่ะเลตบောပေါละだจองบုံบုံเยดีพยาเตเรฉိန်มาร่อบาทารุยเยญีญွ้ยเยซีလုံးซัวเลต้วยพี่รอตาธาราปุญเยรียะขุโลโปลาเกเดอะအတွက်บาทาไม่ขွဲจาเวหลูမျိုးไม่ขွဲจาเวမျိုးนွယ်ซุรีไม่ขွဲจาเวเนะดีกงหมี่มาอาลุงญีญွ้ยซัวไม่ส่งหลาพูหล่ะเฮ้ ရက်ွက်ထဲမှာနေရင်ရံဖြစ်ခြင်းဖြစ်မယ်။ဒီဖုရားကုန်းကြီးတာသနာမြေရောက်ရင်ရံမဖြစ်တော့ဘူး။မြို့ထဲမှာနေရင်ဘာသာနှခုခွဲခြင်းခွဲမယ်။ဒီကုန်းကြီးပေါ်ရောက်လာရင်အလုံးပေါင်စီသွားသောညီညွတ်သေးတွေရလိုက်တာဟာလေအချားလားဖုရားရဲ့ဘုံတကူလား။ဖုရားရဲ့ဘုံတကူပါ။အဲ့ဒါဘုံဘုံတို့ထေရဝါဒရဲ့အနှစ်သာရပဲ။ဘုံဘုံတို့ကိုးကွယ်နေတဲ့ဗုဒ္ဓမြတ်စွာဖုရားရဲ့အနှိုင်းမဲ့သောဘုံတကူတွေဟာ မြင့်လို့ရသလားမရပါဘူးဟဲ့ကြံစီလို့ပြောရသလားမရပါဘူးမရနိုင်ပါဘူးမရနိုင်တဲ့ဘုံတကူတွေရဲ့အစွမ်းတတ်တိတွေကိုဝေဖန်နေလို့လည်းမဖြစ်ဘူးပုတ်ခတ်နေလို့လည်းမဖြစ်နော်ဒါကြောင့်မို့လို့ဘုန်းဘုရဲ့ဗုဒ္ဓသာသနာတော်ကြီးရည်မြင့်လို့ကြာတင့်လာခဲ့တာဟာဘုန်းဘုတို့စွမ်းဆောင်လို့လည်းမဟုတ်ဘူးပြည်သူပြည်သားတွေရဲ့သာသနာပြုတ်လို့လည်းမဟုတ်ဘူးအမှန်တကယ်စင်စစ်ဆိုရင်မြတ်စွာဘုရားရဲ့အနိုင်မဲ့သောဘုံတကူတော်เจ้าဆိုရင် ปูပြီးတော့ယုံကြည်บ่อยากมากก็บ่ล่ะบ่ได้ครับบะไม่รู้ไม่อยากอูพยากูไม่รู้ไม่อยากอูพยาเนี่ยหน่ายแม่ต่อบုံตะโกดิကိုอุปิฆาปิゅ่โลไม่อยากเนาะมิมิรุหลูหน่ายตาก็ปิสิลีบากูปิゅ่หน่ายตาก็กูอัญญานอาပဲရှိတယ်ဒါរីကိုအောင်မြင်ဖို့ဆိုတာဟာယက်စွာဘုရားရဲ့အနှိုင်းမဲ့တော့ဘုံတကူดิမယုံကြည်ပဲเนี่ยไม่อยากကြီးရပါมล่ะ ดาเจ้ายงจีราพระพุทธบาทาเดะไม่หูดีตากันต้ายยินท้าฤิเลยยะนี่รอยงจีลาจาระโกตุ่ยยาบิเสียเด้จนรุเปนม้านจินเปนม้านบาซิเด้ตองจีมาเวทาไปบาอุฏดิเต้ดิจอกดิจนรุอปอย้องออนปู่บิยาซิเด้เสียก้าเนอยู่ตัวรอจนรุเลุอ้าบลูไปดอมะเล่เด้ดันเนเวอะขุอุฏดิจอกดิโกตองจีมาเวปုံปုံเบ้ณียาเด้อปอโกก้าเนติญกึไม่ยาไอ้ดอมาตรุโกดิบายตะไหนซาลาเอ็ดดิอยู่ลาบิ ဟုတ်တဲ့သဲသေးကြောက်တဲ့တောင်ထိပ်ပေါ်ရောက်တဲ့အသည့်တပြေးပြေးလှူအားဒါနတွေကိုစီပေးလို့တင်းလျော်လျောက်ပတ်တဲ့နေရာတွေမှာစနစ်တကျနေရာထားကြတဲ့သူတို့လေးတွေသာဒနာပြုလုပ်ငန်းလေးတွေဟုတ်တချက်သဲတပွင့်လှူအားဒါနလေးတွေပေါ့မိပါမယ်ကလေးတွေကလည်းအပေါ်မှာတပြေရကျောင်းဆောင်လေးတွေမိုးလုံးလေးလုံးစောက်တော့မယ်ဆိုတော့အစ်တွေကိုအောက်ကနေထန်းတင်ကြဩကိုရင်ကလေးတွေ မိဘမဲ့ကလေးလေးတွေကလည်းအုတ်တလုံးနိုင်ရင်တလုံးတောင်ချီကနေတောင်ထိပ်ပေါ်ရောက်တဲ့အထိဘလောက်ပင်ပန်းလိုက်မလဲနော်တောင်ထိပ်ပေါ်တရတဲ့ဒုက္ခဒါပေမဲ့သူတို့မှပင်ပန်းတာကိုဗရာဏမထာကိုဘာသာကိုသာသနာတော်အတွက်ကြိုးစားဆောင်ရွက်နေတဲ့နော်ကလေးတွေရဲ့ဘဝဟာလေတနာစရာကောင်းတယ်ကွဒီတော့တိုင်းရင်သားညီကိုမုံနှမတွေစီလုံးညီညွတ်စွာအတူလက်တွဲပြီးတော့ညီရင်းချမ်းတဲ့လမ်းတစ်ခုကိုတော့ရှောက်လန်းကြတယ်ကွ ပါးတာမတူတော့လဲငြိမ်းချမ်းတဲ့အရေးအောက်မှာစိုးတူကောင်းပဲဥမကွဲတိုက်မပြက်စီးလုံးငြိမ့်ညွတ်စွာရင်းရင်းရေတခုကိုရသွားသောသာသနာဂုံးမြေပေါ်မှာတော့မြစ်တာတွေရောင်ပြန်ဟိုက်ရင်းတဲ့လှူအားဒါနာတွေပေးနေကြရဲကွယ်ချင်းတောင်တန်းကြီးပေါ်ရဲ့သာသနာပြုအခက်ခဲလေးတွေပေါ့ခက်ခဲခဲခဲဘုရားတဆူကျောင်းတဆောင်ဖြစ်ခဲ့ရတဲ့ဘဝလေးတွေညှုံးကန့်ခဲ့ရတာလေးတွေပေါ့နော်ဒါကြောင့်ဟာခမြို့တော်ကြီးကိုရောက်ရဲ วิฑาสุรี่ไม่ก้วยတော့ဘူးနော်ဘာသာတရားတွေမကွဲတော့ဘူးမျိုးຫນွယ်ဇုတွေမကွဲတော့ဘူးအားလုံးဟာတသွေးတသားရဲဖြစ်ပြီးတော့ဘုရားဘာသာအရေးဆိုရင်လဲဝိုင်းကူကြအချမ်းဘာသာအရေးဆိုရင်လဲဝိုင်းပြီးတော့ကူညီဆောင်ရွက်ကြတဲ့လက်တွဲညီညွတ်မှုပေါင်းစည်းမှုလေးဟာချင်းတောင်တန်းမှာမရလာဘူးလားဟဲ့အဲ့ဒီလူရဖို့အတွက်ဘုန်းဘုန်းကိုယ်တိုင်78နှစ်ဘယ်နှနှစ်လဲ78နှစ်78နှစ်စ조사ခဲ့ရတယ်သာသနာပြည့်ရ အလုံးစုံစိတ်ရှိဇွဲသံစိတ်ရှိဇွဲသံတေကြီးခံတေကြီးခံပြုရန်သာဒနာပြုရန်သာဒနာစိတ်ရှိဇွဲသံစိတ်ရှိဇွဲသံတေကြီးခံတေကြီးခံပြုရန်သာဒနာပြုရန်သာဒနာစိတ်ရှိရမယ်ဇွဲရှိရမယ်သ í ခံ ddot ောနှလုံးသားရှိရမယ်စိတ်လည်းမရှိဘူးစိတ်တုံနေရင်သာဒနာပြုလို့ရမလားမရဘူးဇွဲလည်းမရှိဘူးမလုပ်တော့ဘူးကွာ မတော်တော့ဘူးกว่าမပါဝင်တော့ဘူးกว่าဒီកောင်នេះねဒီអព្វនេះねเลือดတွေဖြုတ်တယ်เฮ้ยဆိုရဲ့ဇွဲမရှိရင်អောင်មិនมาមล่ะអត់អောင်មិនបានครับတេញကြီးខណ្ឌတ်မှုក៏မលូឆ្លាដោយតាតនាပြុដែរហេស្វាយយੇលោកតាមិនហូបគូបាទកូតាតនារឲ្យទុកលោកលោកနေដល់ស្វាយយੇលោកနေដល់មិនហូបស្វាយយੇលោកနေတယ်ဆိုရင်တော့យ៉ាងဖြេចជាបើគွေးជាបើថតាច់ជាបើ တဏ္ဍာသဒနာပြုတ်နေတာလေဖယားမျက်နာကိုကြည်ရမယ်ဘဘုရင်မျက်နာကြည်မလဲဖယားမျက်နာဖယားမျက်နာကိုကြည်တယ်ဆိုလို့ရှိရင်ဘယ်သူမှရံဖြစ်เสียမလို့ကြီးမှရလားဖယားရဲ့မျက်နှာတော်ကိုမှာမကြည်တော့ဘူးဆိုရင်တော့เอยันดาဖြစ် जा ไปတော့အဲ့ဒီတော့ဘာသာတွေလည်းအစိတ်စိတ်မွှာမကွဲယင်နောင်လာနောက်သားတွေလည်းခိုကိုရာမဲ့ပြီးတော့သူများစော်ကားတမယခံရမှာပဲเนาะအခုတော့ဘုရားဘာသာဟေ့ဆိုရင်အရင်ဆုံးခံလိုက်ရတာကြီးပဲ နော်အဲ့ဒီတော့သမိုင်းတွေလဲပြန်ကြည့်အောင်ဟဲ့ဆိုရင်တို့ပဲခံလိုက်ရတာပဲအဲ့ဒီလိုခံလိုက်ရတာဘာဖြစ်လို့လဲဆိုရင်မညှို့လို့ဘာဖြစ်လို့လဲအစိမ့်စိတ်အမွားမွားကွဲနေလို့ပဲတဲ့ဒါကြောင့်ဘိုးဘိုးရဲ့ကျင်းတောင်ပေါ်မှာတော့မကွဲရဘူးခိနော်အေးဘိုးဘိုးမရှိတော့တဲ့နောက်ပိုင်းမှတော့မတတ်နိုင်ဘူးရှိနေတဲ့အချိန်ကတော့ဘယ်သူမှမကွဲရအောင်ဒိုင်းကန်အမုန်းခံပြီးတော့မြို့မှာဩဝါရာပေးတယ်တရားဟောတယ်တရားပွဲတိုင်းမှာလဲနားလေအောင်လဲဟောတယ် ဒါကြောင့်မလို့ဘုန်းဘုန်းရဲ့မြင့်တာရင်ဝင်ရိတ်အောင်မာတော့အားလုံးဟာစီလုံးညှို့စွာသာသနာမြေကြီးတစ်ခုကိုဈေးတဝန်တောရကြောင်းနိုင်ကြီးတစ်ခုကိုပုံဖော်နေကြပြီဖြစ်ပါတယ်ခွေ။ဒါကြောင့်အားလုံးဒီကုသိုလ်တွေကိုမျှဝေခံစားမရကြဘူးလား။မရပါဘူး။ဟဲ့အဲ့ဒါဟာသာသနာပြုကုသိုလ်ပဲ။ဗာကုသိုလ်လဲ။သာသနာပြုကုသိုလ်။ဒါနေပဲထူးဆန်းတာတွေဖြစ်လာပါတယ်။ဒါအဲလဲဘုန်းဘုန်းကတော့ယုံကြည်တယ်။အနိုင်မဲ့တော့ဗုဒ္ဓရဲ့ဂုံတကိုးပါ။ဘုန်းဘုန်းရဲ့စွန်းဆောင်းမှုကြောင့်မဟုတ်ပါဘူး။ ဒါကြောင့်ဖုံဖုံတဖက်ရဒဲလီထိုးပြီးတော့သုံးလာတရားအားထုတ်ပဋ္ဌာန်းဉာဏ်ချင်းယူခေရတယ်။ဒါနဲ့ပဲဝါလာကင်းလို့သတင်းကြွတဲ့အခါမှာကဲဖုံဖုံတဘာနေဖို့ကမ္ပဋ္ဌံကြောင်းဆောင်လေးတော့စဆောက်ကြွယ်ဖုံဖုံလည်းဝါကြွရင်မန္တလေးမှတရားတော်ဟောမယ်။ဆေပွဲလောက်ဟောပြီးရင်တော့ကြောင်းဆောင်လေးတစုံရလောက်မှာပါကွာ။ဒါနဲ့ပဲဖုံဖုံရှိမှတရားဟောရင်တဲ့အသပြာဝတ္ထုကြီးငွေတွေဟာကားကိုပို့ပေးတယ်။ဖုံဖုံရဲ့တိုက်ဟုတ်ကိုတော်လေးဦးဇတိလာနဲ့လက်တွဲပြီးတော့ အဲ့ဒါကတိုင်းနဲ့တိုင်းရင်သူတွေကဘုံဘုံသတင်းသုံးဖို့ပေ60ပတ်လေကမထမ်းကြောင်းစောက်တယ်။ဘာကြောင့်လဲပေ60เจเจဝန်းစောက်ပြီးအပေါ်မှာသတင်းသုံးတဲ့အခါမှာဘုံဘုံကိုလာကြော့ရမယ်။ဖျားလတ်ဖူးမယ်။ဧည့်သည်ဒီလာရင်ဘုံဘုံအဲ့ခံစကားပြောရမယ်။ဒါကြောင့်နေရာလေးကျေမှဖြစ်မယ်။ပေ60လေးစောက်ပြီးပါ။ဒါနဲ့ပဲဒီနေရာလေးကိုစဆောက်ပါ။ဝါတွင်သုံးလားပဋ္ဌာန်းညွတ်ခဲတဲ့နေရာ ဝါရွင်းသုံးလားတရားအထုတ်ခဲ့တော့နေရာလေးကိုဖြတ်ပြီးတော့ကဲပေး60စောက်ဖို့လို့တိုင်နေတူးတဲ့အခါမှာတော့မြေထဲကတိုင်ချင်းတွေတူးတူးချင်းပဲအခိုးလျင်ရန်တွေကောင်းကင်ကိုတက်လာဒါရီယာဘာတွေလဲဒီနေရာဟာသာသနာမြေဒီနေရာဟာအနိုင်မဲ့သောဗုဒ္ဓမြတ်စွာဘုရားသဒ္ဒဉ်သုံးသောနေရာဗုဒ္ဓရဲ့တာတိပိယဟန်တန်္ကာတော်၏သဒ္ဒဉ်သုံးသောနေရာသာသနာရဲ့အနှစ်အသားတွေကိန်းခါသောနေရာ ဘုရားရဲ့ ddot หมวยတော်တွေတတိတိမဲ့နေရဆိုတော့အတိတ်ကောင်းနှမိတ်ကောင်းနေမပြဘူးလားမပြပါဘူး။မြေချင်းတူးလိုက်တဲ့အခါမှာဆွာလိုက်တဲ့မြေတွေကနေအခိုးလျံနေကောင်းခင်ကိုတက်သွားတော့ဒေသကလက်သမားလေးတွေဆိုတော့ထွက်ပြေးကြ။ဟာမပြေးနဲ့မပြေးနဲ့မပြေးနဲ့ကိုတော်တွေကမပြေးကြနဲ့မပြေးကြနဲ့တခါမှတို့မမြင်ဘူးဘူးထွက်ပြေးကြ။ဒါနဲ့ပဲအလုံးပြန်ခေါ်ပြီးတော့ဒီနေရာလေးမှာပဲဖြစ်အောင်ဆောက်ပါ။ ဒီနေရာလေးမှာပဲဖြစ်အောင်ဆောက်ပါအကယ်၍တိတ်ကောင်း၊နမိတ်ကောင်းညီပြတယ်ဆိုရင်ဘုန်းဘုန်းရကံတန်းเจ้าကိုမင်းတို့နေရာမပြောင်းကြနဲ့မန္တလေးကနေလှမ်းပြီးဩဝါဒပေးတယ်အဲ့ဒီနေရာမှာပဲဖြစ်အောင်ကံတန်းเจ้าကြီးပြောင်းဆောက်လိုက်ပါအခုအဲ့ဒီနေရာမှာပဲအခုပေး60ပတ်လဲဒီကံတန်းเจ้าဆောင်ကြီးပြီးသွားပါတယ်ကိုးဒါကြောင့်စည်တနီကနေဘုန်းဘုန်းကိုမွတွေ့ဘူးတော့လဲဘုန်းဘုန်းရတိတ်ခွေလေး นาถောင်ပြီးတော့တရား나ပြီးတော့ဘုန်းဘုရဲ့သာသနာပြုလုပ်ငန်းကိုအုတ်တစ်ချပ်သဲတစ်ပွင့်လှမ်းပြီးတော့ပို့လှူတဲ့မိသားစုတွေရဲ့เนาะကုသိုလ်အလှူကိုလည်းဒီကမဋ္ဌာန်းကျောင်းဆောင်မှာထည့်ဝင်လှူဒန်းထားပါတယ်။မကြခင်ကပီးလေးတွေတွေ့ရပါလीမဲ။ဒါကြောင့်ခန်းချာတပ်ပေတော့ထေဝါတော့ပေ60ပဲလေကမဋ္ဌာန်းကျောင်းဆောင်ကြီးတခုမပြီးမြောက်သွားဘူးလား။မပြီးအောင်ပါဘူး။ဒါမြန်မာပြည်အရရဟောဒီဩစတြေးလျနိုင်ငံစစ်ဒနီမြို့ကကုသိုလ်ရှင်စေဦး ပါဝင်သောအလှူတွေ ਨੇ ကမ္ဘာထမ်းចောင်းဆောင်တွေလည်းပြီးမြောက်လာတယ်အချာလာသာသနာပြုကုသိုလ်လာသာသနာပြုကုသိုလ်ပါထိုတယ်ထိုထက်ချင်းတောင်းစီရတော့တရားပွဲတွေရတယ်တရားပွဲတွေရတဲ့အခါမှာဆက်လက်ပြီးအလှူငွေတွေ ਨੇ ယောဂီចောင်းဆောင်လေးတွေယခုလိုတိုးချဲ့ပြီးတော့ဆက်လက်ဆောက်ပါတယ်နော်ဒါကြောင့်ကိုယ့်ရဲ့သာသနာမြေပေါ်မှာအေးကျင်းစွာတရားလာအားထုတ်မဲ့ယောဂီသူတော်စင်တွေအတွေ့ဆွန့်ချဲ့ဆောင်လေးတစ်ဆောင်ဆောက်ပြီးပါပြီပြီးတဲ့အခါမှာ ဆက်လက်ပြီးတော့ယောဂီသူတော်စင်တွေတရင်တုံ့ယောဂီကြောင်းဆောင်လေးတွေဆက်လက်ပြီးဆောက်သွားလိုက်တာယနေ့တော့6လုံးပြီးသွားပြီဘယ်နှလုံးလဲယောဂီကြောင်းဆောင်6ဆောင်ပြီးသွားပြီခွေဒါကြောင့်တိ้มုံမြုံများစွာတရားဟောပြီးတော့ရအောင်ရှာရင်သာသနာပြုကု து တွေဘုံဘုံစည်းဝေးရာတော့သွားပါပြီဘုံဘုံရတဲ့သာသနာပြုကု து ကိုဝိုင်းလူပေးကြတဲ့ဒကာဒကာမတွေကထတ်တူမရဘူးလားဒါကြောင့်ဘုံဘုံရဲ့ဖះမှာ ddot ော်မြွေတော်တွေဌာပနာသွင်းပြီး အနေနဲ့ရရရတရားဟောရင်း ਨੇ သူဆန်းတော့ဘုရားရဲ့အသွေးတော်အသာဓာတ်တော်ယဟန္တာရဲ့ဓာတ်တော်မြို့တိုင်းမှာလိုက်အလှခန်းတယ်။"ပေးပါဘုရားတပည့်တော်ကိုပေးပါဓာတ်တော်။တပည့်တော်တို့တောင်းတန်းကြီးပုံမှာယရနာအစစ်တွေမရှိသေးလို့ပါ။တပည့်တော်ခက်ခဲခဲခဲဘုရားတည်နေတဲ့အတွေ့တပည့်တော်ကိုဓာတ်တော်မွေတော်တွေရှိရင်စွန့်ကြပါဘုရား"လို့မြို့တိုင်းမြို့တိုင်းမှာတရားတွေမှာထဲထဲဟောတော့ဆရာတော်ကြီးတွေကလှမ်းခေါ်တယ်။"ချင်းတောင်းဆရာတော်ကြွပါအိုးွန်กว่า"တယ်။ နော်ငါတို့ကအဲ့ဒီလိုသာသနာမထွန်းတဲ့အရက်ကိုလှူချင်တာကွာလေငါတို့တိန်းထားတဲ့ ddot ော်မွေတော်တွေအဲ့ဒီလိုသာသနာမထွန်းသေးတဲ့အရက်လိုအပ်တဲ့အရက်ကိုတော့လှူချင်တာကွာလေဒါနဲ့ပဲ ddot ော်မွေတော်တွေပြေးလို့ဘုံဘုံတည်နေတဲ့ယမ်းမဖြက်သေးခင်မှာဌာပနာ၃ပေါအောင်ဆုံးဌာပနာစပြီးတော့ဌာပနာအတွင်းပါလေအဲကြောင့်ဒီပြားထဲမှာဌာပနာအတွင်းဖို့အတွက် ddot ော်မွေတော်တွေအနေနဲ့အရက်ရက်က အလူခံရရှိတဲ့ ddotori ha kha မြို့တော်ကိုပင် ha kha မြို့တော ओ, ်ရောက်တဲ့အခါမှာမြို့တွင်ကိုလဲ့လေပြီးတော့အပူဇော်ခံပေးတယ်။မြင်းသူတွေ့သူတွေကဝန်းထဲပလက်တချို့မျက်ရည်တွေကြာကြတယ်။ဝန်းตาလိုက်တာဘုံဘုံရဲ့တခါမှဒီလိုမမြင်ဘူးဘူး။ကားရစီမှာ ddotor ban တစ်ခုတည်းဖြီးပြူရွှေရီတလက်စီကားတိုင်းမှာအုံမိုးပြီးတော့ရှိသမ냐တာဝန်ရှိလူကြီးတွေရဲ့ပိုင်ဆိုင်တဲ့ကားတွေအကုန်ကြောင်းမှလှထိုးပေး။ ကားရိုင်းကားရိုင်းမှာ ddot ဘန်းနေတင်ပြီးမဲ့ခမရို့ကားရီလဲကျက်စီေမင်္ဂလာခညောင်းသွားအောင်ကားရီအလုံးထိုးပေးကားရစီ ddot ဘန်းတစ်ခုတင်ပြီးတော့မြို့ရင်းမှာတန်းစီလှဲ့လေအပူဇော်ခံပြီးတော့မှပေ5000လောက်မြင့်မာသောတောင်ထိပ်ပေါ်ကိုပင့်ဆောင်သွားတယ်တောင်ထိပ်ပေါ်ရောက်တဲ့အခါမှာချန်ချန်စီစီမိုးរីကလည်းမြူរីကလည်းနှင်းរីကလည်းကြအေးကျင်းတဲ့ရာဒီထဲမှာပဲဘုံဘုံတို့အခုလို ddot မွေတော်រីဌာပနာထဲ့တဲ့ပွဲကလေး ကိအပူလို့ခွင့်ရာတော့တောင်တွေထဲမှာလည်းမြူတွေကြာနေတယ်စနိုးတွေကြာသလိုဖြစ်နေတယ်ဒါကြောင့်မှုန်ဝါးဝါး ಮೋ းလေးဖွယ်ဖွယ်းးးးဘလိုပင်အေးသော်လည်းအေးဓာတ်ကိုဗราဏမှထကိုယ့်ရဲ့စိမ့်မှန်သော်ဓာတ်တော်မှုရောယရဏာရှိရာယရဏာလာဖို့အတွက်အနေအ nei အရက်ရက်ကရွှေစည်ဓီရွှေဖျားရွှေဘောရီဘယ်မှာမကြံရွှေအစစ်နဲ့ဝိုင်းပြီးတော့หลူကြတယ်ယရဏာပြစ္စည်းတွေချုပ်ပြီးတော့หลူကြတယ်အားလုံးကိုဒီဌာပနာ赖တွေမှာပဲပထမအစစ် โพโมโลภาวนาต้วยกระเอาจไขมาบาดาไม่ดุดอเลยหลูမျိုးไม่ดุดอเลยอายุอสฤไม่ดุดอเลย ddot หมวยรอต้วยเวโกลาจิเยนเนี่ยตะบี้ดอบลูผิดตัวแล้วไม่ติบูเสียကြီးเยเจนอเล็ดแท้มาวิททาเดยรนาปิสีเจนอฉุบมิตัวเดだจ่องเสียကြီးเล็ดแท้ကိုเจนอหลูบะยะสิตะคาเรเบภาวนาแท้ไปบาလို့วานตาเจีณတ်ဖွေยายั้นบอตက်ลาပြီးတော့ลายောက်หลูจาเดทูเกดอตาดนาบิゅ အလှလေးတွေလဲကျုံရတယ်နောက်တယောက်ကလဲတက်လာတပိတော့တို့ဘိုးဘွားလက်ထဲတွေကနော်ဝတ်စင်လာတဲ့ဒီပစ္စည်းပါဖေယားတပိတော့ကြည်ရင်ကြည်ရင် ਨੇ မျက်ရည်တွေကျလာပြီးတော့ဘိုးမှချွတ်လူနေတော့ကျွန်တော်လဲမနေနိုင်လို့ဘိုးဘိုးရဲ့ဖေယားညန်းဘော်ဒီတက်လာပြီးတော့သူ့ရဲ့ရတနာပစ္စည်းလေးကိုလာရောက်လှူဒန်းတာလဲထူးခြားသောတွေ့ရသလိုယနေ့ဌာဝနာအတွင်း ਨੇ တယုတ်ပြီမှဘုရားမြတ်စွာဘုရားဒီဖေယားရဲ့ဓာတ်တော်ဤအသွေးဓာတ်ဤတရီဓာတ်ဓာတ် တက်တော်ပေါင်းများစွာခြံရံပြီးတော့ပထမဌာပနာသွင်းခဲ့တယ်။ဒါကြောင့်ယရနာပစ္စည်းတွေလဲသူ့ဘူးလေးတွေနဲ့သူစနစ်တကျထည့်ပြီးတော့ဌာပနာသွင်းလိုက်တော့ပရိသတ်ဆိုယရနာရှိယယရနာရှိယယရနာလာယရနာလာယရနာရှိယယရနာရှိယယရနာလာယရနာလာအလုံးယရနာအစစ်အမှန်တွေလာစုဖို့အတွက်အတိတ်ကောင်း၊နမိတ်ကောင်းတွေနဲ့ဌာပနာတော်သွင်း mathbb ဖြစ်ပါတယ်။ဒါကြောင့်ရွှေအစစ်နဲ့သွန်းထုထားသောရွှေဖရရားများ မိသားစုတွေပင်ဆိုင်တော့လှုပ်ဝရတနာများဖះမှာအာလုံးဆွဲချိတ်ပြီးတော့လှူတန်းတဲ့မိသားစုတွေစုလဲမန်လေးမှာထူခဲစွာတွေ့ခေရပါတယ်။ဒါကြောင့်အာလုံးအာလုံးတို့ရဲ့လှူတန်းတဲ့ကုသိုလ်အစွတ်စွတ်တွေကိုဌာပနာ twin ပြီးတဲ့နေ့မှာတော့ရောင်ကြီးတော့လှတ်ပါတဲ့။ ddot မွေတော်တွေဌာပနာ twin နေပြီးတဲ့နေ့မှာမလှတ်တယ်။အတွင်းနေမှာအနှစ်ခနေတဲ့ရတနာအစစ်အမှန်တွေရက်စွာဘုရားရဲ့ မတိနိုင်တော့မမြင်နိုင်တော့မပန်းဆနိုင်တော့အနိုင်မဲ့ဘုံတကူတော်ဟာရောင်ကြီးတော့အတွင်နဲ့မလာဘူးလားမနဲ့၄နေကြီးမောင်မောင်မဲမဲတဲ့ဖြူဖြူရောင်အလုံး තර ံဖုရားကနေဇင်ထွက်တယ်လို့ဒေသခံတွေကလာပြောကြလို့เจ้าကဥစဉ်လေးကမနဲ့၄နေကြီးနှိုးဆက်ချပြီးတော့ဓာတ်ပုံလှမ်းရိုက်လိုက်တဲ့ဖုရားကတော့မတွေရဖြူဖြူရောင်အလုံးလေးဟိုးနှာမှကတ်တယ်ဒါနဲ့ပဲ မျိုးရဲကလူတွေကပြောကြတယ်ဖြူဖြူအောင်အလုံးကြီးဖုရားကနေထွက်တယ်မနေ့၄နေဒီနေ့တော့9ရမြောက်ပြီ9ရမြောက်တော့လက်တွဲသာသနာပြုတဲ့လူကြီးကပြောတယ်တပည့်တော်တို့မြန်ကန်ဆိုးလိုက်တာဖုရားသူများတွေမြင်တာပဖြူရဘူးဖုရားဒီမနေ့တော့နှိုးဆက်ချကြည့်မယ်ဖုရားတဲ့ဒါနဲ့ပဲအဲ့ဒီလူကြီးကမနေ့ကျတော့ဦးစင်ဦးစင်ထထ youngji တော်ထွက်ပြီဖုရား youngji တော်ကဘလို့လဲဆိုတော့ဒေတာကံဒီကပြောတယ်အလုံးကြီးတဲ့ဝိုင်းဝိုင်းကြီးတဲ့ အဲ့ဒါနဲ့လပ်ပြောတာဟုတ်ရဲ့လားជីကြာစံជីကြာစံចောင်းကနေပြီးတော့တကားဖြွင့်ကြည့်တော့မနဲ့၄နာရီလောက်မှထွက်တော့ရောင်ကြည့်တော့ဖြစ်ပါလေအဲ့ဒီတော့ရောင်ကြည့်တော့ထွက်လာပြီဆိုရင်ကောင်းခင်ကြီးဟာအဖြူရောင်ဟတ်သွားတယ်တဲ့အဖြူရောင်ဟတ်သွားတဲ့အခါမှာကုန်းမြေနဲ့ဖျားနဲ့ထွက်သွားသောအဖြူရောင်ဒရံနဲ့ကိုသင်ရှားစွာတွေ့ရပါလေကွယ်ဒါကြောင့်မြို့သူမြို့သားတွေအံ့ဩနေကြတယ်ဟာခါတမျိုးလုံးအုံုံကျွဲ့ကျွဲ့နဲ့မနဲ့၄နာရီဆိုရင်အိရာကနှိုးဆက်ချပြီးတော့ ထထကြီးကြရတယ်ဆိုတဲ့သတင်းကောင်းဟာခံမြို့မှာလွှမ်းမိုးလာနေတယ်။ဒါကြောင့်ဒါရီယာပုံပြင်တွေမဟုတ်ဘူးဒန္တာရီတွေမဟုတ်ဘူး။နော်။ကြံပန်ပြီးတော့ကွန်ပျူတာနဲ့လှုပ်ယူလို့ရတဲ့အရာတွေမဟုတ်ဘူး။ဒါအနိုင်မဲ့တော့ဖရာရဲ့ဘုံဘုံတကူတွေဖရာရဲ့ဘုံတကူကိုကွန်ပျူတာနဲ့သွားဖြန်ပြီးလှုပ်ရပါမလား။မရပါဘူးခင်ဗျာ။မကောင်းတာလှုပ်ရင်အဲ့ဒီမကောင်းချိုးကိုကိုယ်ပဲခံရမှာ။နော်။ကောင်းတာလှုပ်ရင်ကောင်းချိုးကိုကိုယ်ပဲမစံရဘူးလား။ ဘုရားရဲ့အနှိုင်းမဲ့သောဂုံတကူတွေဟာမြမပြေအရက်ရက်မှာလဲဖရာတိုင်းကကို့မျိုးတွေမိမိတို့လည်းကြားဘူးနေတာပဲသိဘူးနေတာပဲမြင်ဘူးနေတာပဲပုံစံအမျိုးမျိုးအသွင်အမျိုးမျိုးရောင်ကြီးတော်က6ပါးဘယ်နှပါးလဲ6ပါးအဖြူလဲထွက်မဲ့ထွက်မဲ့ဩဒာတာရောင်ကြီးတော်အဖြူသဏ္ဍထွက်ရင်ဩဒာတာရောင်ကြီးတော်ဘာရောင်ကြီးတော်လဲဩဒာတာရောင်ကြီးတော်နီလာရောင်ကြီးတော်ပိတရောင်ကြီးတော်ဝါသောရွှေသောစိမ်းသောပြူးပြွပြက်သောဖြတ်ဖြတ်ပြက်ပြက်လျှက်လျက်လျှက်ပြက်နဲ့ဖြစ်နေသော យ៉ាងជីတော့မျိုးစုံမရှိဘူးล่ะရှိပါတယ်။အဖြူရောင်ထွက်ရင်ဘာရောင်ကြီးလဲ။ဩတာတာရောင်ကြီးတော့တဲ့။ဒါကြောင့်မမိတ်မသုံးယုံကြည်ခြင်းများစွာအဖြစ်ဒီနေရာမှာအောင်မြင်တဲ့အထည်သာသနာပြုခဲ့တော့ဘုံဘုံရဲ့ဘဝအဲ့ဒီရောင်ကြီးတော့လွတ်တော့ ddot ော်မူရော်တွေထဲ့ပြီးတော့ရက်မှာပဲဖះလပ်ဖူးရတယ်။လိပ်ပြာတွေပေါ့။ထူးဆန်းတော့လိပ်ပြာတွေဖះလပ်ဖူးရတယ်။နော်။ရမ်းအောင်မဖြတ်သေးပါဘူး။ တတ်တေ <noise> ာ်မူတော်រីထဲ့ပြီးတော့မကြာတော့ရဲ့ပိုင်းအတွေ့မှာပဲထူးဆန်းတဲ့တ दरवा រីကျွတ်တန်းလွတ်တန်းဝင်လို့တဲ့ပုံကိုរីဟဲ့မြတ်စွာဘုရားရဲ့ရင်ခွင်ကိုအားလုံးမဝင်လာဘူးလားဟဲ့ဓမ္မပရဒိလည်းဖတ်ကြည့်哦မြတ်စွာဘုရားလက်ထက်တုန်းကလည်းတ दरवा အမျိုးမျိုးဟာမြတ်စွာဘုရားရဲ့တရားကြီးတောက်သုံးမှုအတွက်ပုံ तरह အမျိုးမျိုးဝင်ရောက်ခိုးလုံလာတာမရှိဘူးလားကဲအခုလည်းကြည်စမ်းသူတို့လေးတွေရဲ့ဘဝက တရိတ်ဆန်ချင်းတူတော်လေဖရာရိတ်တရားရိတ်မှလက်ကိုတဲ့တရိတ်ဆန်ပို့ပြီးတော့ကုသူမရဘူးလားဟဲ့သူတို့ဘဝလေးတွေပို့ပြီးတော့ကောင်းတာပေါ့ဒါကြောင့်ဖရာရဲ့ကုန်းမြေမှရောက်လာသောသရဝါမျိုးစုရဲ့เนาะပဋ္ဌံတရားကိုနာဖို့ဘုရားရဲ့တရားသင်တွေကိုနာယူမသာဖို့အနိုင်မဲ့သောဘုရားရဲ့ဒကုံးလို့တွေရဲ့အောက်မှာယရဏရှိရာယရဏစုဝေးခဲ့ပြီဆိုတော့เนาะကောင်းတာလို့ရင်ကောင်းကျိုးဖြစ်ဖို့အတွက်သူတို့လေးတွေလည်းစုဝေးလာကြပြီ ဖယားအာယုံတရားအာယုံရဲ့နမိတ်ကလေးတွေကိုသူတို့ရယယူရင်းနဲ့မရောက်လာကြဘူးလားဟိဒါလေးတွေမှတ်တမ်းတင်နိုင်ခဲ့မေမျိုးမှာတရားဟောတော့မေမျိုးကပြောတယ်ဟောတပည့်တော်တို့မြို့မှာလိပ်ပြပြတိုင်းရှိတယ်ဖယားတယ်အရှင်ဖယားပြတယ်လိပ်ပြပြတိုင်းတပည့်တော်တို့ပြတိုင်းမှာမရှိဘူးဖယားတယ်ပို့ပြီးတော့ဒါကဒူးဆန်းတယ်တဲ့အံ့ဩကြလိပ်ပြပြတိုင်းကလူတွေကတော့မအံ့ဩဘဲနံပြစ်လာလာကြိကြတရားပွဲမှာပြပါအောင်ဖယားပြပါအောင်ဖယား ดาလီတွေလာလာကြည့်ပြီးတော့တို့ဓာတ်ပုံလေးတွေကွန်ပျူတာနဲ့လာလာကူးကြတယ်။แกဘယ်လိုวะဖြစ်ဖြစ်ဘုရားရဲ့ဖះရိတ်တရားရိတ်သံဃာရိတ်มาရောက်ရှိလာကြတော့သံဃာလေးတွေရဲ့เนาะတရားခోနာတာလင်းတို့သာ900တောင်မှဘုရားရဲ့တရား壇จောက်လူဖြစ်လူเยဟန်းနေဖြစ်ခဲ့သေးတာပဲဒီသံဃာလေးတွေရဲ့နောက်ဘဝมาកောင်းတဲ့ဘဝတော့တို့လေးတွေမရကြဘူးล่ะ သူတို့လေးတွေတော့မှရရင်အသိဉာဏ်အလိမ္မာရှိတဲ့သာသနာပြုနေတဲ့ဖုံဖုံတို့ကပို့ပြီးတော့မရဘူးလား။မရပါဘူး။ဒါကြောင့်မြစ်တာရောင်းပြန်ဟတ်သွားပြီဆိုတော့သူတို့လေးတွေကယင်ပါလာကြတယ်ခိုးလုံလာကြတယ်။ဖုံဖုံရဲ့ကမ္မထံကြောင်ထဲမှာဝင်ပြီးတော့နေကြတယ်။ဖုံဖုံရဲ့ခန္ဓာကိုယ်အဋ္ဌီလာရောက်ပြီးတော့ယင်ပါစွာခိုးနာလာကြတာကိုတွေ့ရတယ်။ဒါကြောင့်မြစ်တာဆောင်းရင်အောင်းတယ်။မြစ်တာခြုံရင်လုံးတယ်။မြစ်တာထွေးရင် โล ए บาระだเจ้าเฮ้ตฤษัญว่ามิตรตาโกโหลเจนเดมิตรตาเป้เดหลูหน้ามาตเวเลเลลาณีบีโซรอดาหามิตรตาเยอซวันมิตรตาเยตัตติพยามะโหบูล่ะเอดาเจ้าดีตระวาเลฤริเยลุตลันตะคู่โกเป้ไนทอตาธนาปิกู้ภีจีตะคู่โลกะตระวาหลูทาฤริเดมะกะ30ตะบุงทาวีนิยะอะมยาโรเยโคกูหยาผิดลาทอเนียเลตะคู่อภิชิ้นตองด้านมา ဒိသဂန်ကြီးကလဲအောင်းကြရတိသဂန်ကြီးကလဲလက်ခံယုံကြည်လာကြတယ်နော်ဘုံဘုံရတရားထိုင်တဲ့ကံပဏ္ဏအကြောင်းထဲမှာဘုံဘုံဇာတဲ့ဘုံဘုံမန်းလေးမှာတရားဟောနေတာဘုံဘုံเจ้าဆောင်လေးတပည့်တော်တို့ဖွင့်ထားတယ်တဲ့အဲ့ဒီတော့သရဝါလေးတွေကတော့ဘုရားဂုံကြီးမှာလာကြတယ်ဒိသဂန်ကြီးကလဲပြောနေကြပြီတဲ့သရဝါလေးတွေရက်ွက်ထဲဒီစင်းစင်းလာတယ်တဲ့ဒီသရဝါဟာနော်ဒီသရဝါတွေဟာရက်ွက်ထဲဒီစင်းစင်းလာတယ်ကျွန်တော်တို့မြို့ဟာရေခဲတယ် ဤလူသရဝါမျိုးကိုတကားမှမမြင်ဘူးဘူးအခုတော့တွေ့နေရပြီရက်ွက်ထဲတွေအထိရောက်လာကြပြီရဲစကန်းကိုလက်ပြောတယ်တဲ့ဖုရားကုန်းကဒီမွေတွေလက်လာယူကြပါလို့ပြောတယ်တဲ့ရဲစကန်းကိုလက်လာတိုင်တယ်တဲ့အဲ့ဒီတော့ရက်ွက်ထဲရောက်ရောက်လာလို့နော်ဖုရားကုန်းကမွေတွေလက်လာပြန်ယူပါလို့ပြောတယ်တဲ့ဒါနဲ့ပဲရဲမူကြီးကရဲတွေကိုလှုပ်ပြီးတော့ဟေ့ရက်ွက်ထဲကိုဒီသရဝါတွေဝင်လာရင်ဘယ်သူမှမသတ်ရဘူးလို့ရဲကစာနဲ့အမိန့်ထုတ်ထားတယ်ဟာခါမျိုးမှာနော်ဒါကြောင့်ရက်ွက်ထဲကိုဝင်လာတာ တချို့ဆိုရင်အကောင်တွေတော်တော်ကြီးပါတဲ့လေလာပြီးတော့ဖမ်းပါတချို့ကလည်းလက်မယူရင်မိုင်းခွဲတတ်မယ်လို့ပြောကြတဲ့တဲ့ဒါနဲ့ပဲဘုရားဘာသာတွေကရဲဥလက်ပြောပြီးတော့စာထုတ်ပြီးတော့ရက်ွက်ထဲမှဒီလိုသတော်ဝါးတွေလာရင်မတက်ဖို့လို့ပေါ့နော်အเจ้าကိုဖမ်းပြီးတော့ပြန်ပို့ပေးဖို့ရဲကနေအမိန့်ထုတ်ရပါတဲ့ဒါကြောင့်မို့လို့ဘုံဘုံရဲ့အเจ้าဝိုင်းထဲမှာဘုံဘုံရဲ့အเจ้าဆောင်ထဲမှာရောက်ရှိလာကြတဲ့သူတို့လေးတွေရဲ့ဘဝနော်ဘုံဘုံရဲ့ခန္ဓာကိုယ်ကနေပြန်သွားတဲ့အခါမှာ พญาที้เต็มแม่สิงห์บุง่่แม่นาพญาเยที้มาตรุเล่ดิณาอยู่จ๋าราโกเลทูซันอั้นอ้อวัวเนี่ยตุยยะเรก๋วยดีโหลตระวาญูก็รอดีโหลเล่บยาญูก็รอเบณามาก็แลไม่시บาบูก๋วย시อองแลท้าโหลแลไม่ยาบาบูก๋วยตู้เย滅โลตู้เยอะยางออซิ้นตู้เยอะตวนตระงก็รอมีมีโหลเมียนณียะเล่บยาเน่รอตะกาวมาไม่ตูบาบูก๋วยตูไนดะล่ะเอ้ไอ้หลูทูซันเนี่ยณาหาเนาะ ဘုရားရဲ့အနိုင်မဲ့သောဂုံတကိုရိယံကြီးလေးစားစွာခေါင်းလားလိုတဲ့တရားဝလေးတွေဟာပုံစံအသွင်မျိုးစုံနဲ့သူတို့လေးတွေရောက်ရှိလာကြတာကိုထူဆန်းစွာချင်းတောင်းတဲ့ပုံမှာတွေ့မြင်ရလို့ဒီနေရာဟာဖြစ်နော်အခုတော့ဩဆရာတော်ရဲ့သာသနာပြုနေရာဟာအင်မတန်ထူဆန်းတာပဲទីတင်ပွဲကြရင်တပည့်တော်တို့ကိုလည်းဖိတ်ပါဗျာမြို့တိုင်းမြို့တိုင်းက ဆရာတော်ရဲ့ထီးတင်ဘွဲကြရင်တပည့်တော်တို့မြို့ကိုလည်းပြည့်မထားပါနဲ့ဖေခအဲ့ဒီလိုနေရကိုတပည့်တော်တို့တစ်ခေါက်တည်းလေးရောက်ဘူးခြင်းလို့ပါဖေခရောက်ဘူးခြင်းလို့ပါဖေခလာရောက်ပြီးတော့ဘုံဘုံတို့ဖိတ်မှန်တက်ကပြုတ်ခိုင်းကြတယ်ဒါနဲ့ပဲထီးတင်ဘွဲမှာအနေနဲ့အရရက်ကိုသတင်းစာတွေကဖိတ်လိုက်တော့လူပေါင်းတစ်ထောင်ကျော်ထီးတင်ဘွဲကိုလာကြတယ်လာရောက်ပြီးတော့ကြည်ညိုကြတယ်ထီးတင်ဘွဲမှာဆရာရကလက်တွဲပြီးသာသနာပြုလုပ်ငန်းတွေဆောင်ရွက်ခွင့်မရသွားဘူးလား ဒါကြောင့်ငိမ်းချမ်းသောအယိတ်ကလေးတစ်ခုမှငိမ်းချမ်းမှုကိုလိုလားကြသောเนาะဘုံဘုံတို့မန်းလေးနာမှာပလိတ်မွေဖျားဆိုတာမရှိဘူးလားကြီးလိုက်တဲ့မွေကြီးတွေကဘုရားမှာလဲပင်နေပတ်လို့ပเนาะသူတို့ငိမ်းချမ်းစွာနေကြတာရုပ်ရှင်မင်းသမီးမင်းသားတွေကသွားပြီးတော့အဲ့ဒီမှာเนาะမွေကြီးတွေကိုပကုန်းနဲ့တန်းပြီးတော့ဓာတ်ပုံရိုက်သူရိုက်အခုအဲ့ဒီလိုမွေကြီးတွေဘုရားရိုက်ခိုးတာဟာမြေမကြီးမှာစေနေရလောက်ဖြစ်နေပြီနေရာတိုင်းဖြစ်နေပြီဒါကြောင့်ချင်းတောင်တန်းမှာလည်း အခုလိုပဲယရနာအစဲ့မှန်နေရှိတဲ့နေရာလေးတစ်ခုဆိုတော့အာလုံးအယိတ်မခိုးလာဘူးလားဟိရိုင်းနာတွေရင်လာတယ်ရင်နာတွေပို့ပြီးတော့လိန်မာလာတယ်ဟိဒါကြောင့်ဒီနေရာလေးဟာတကယ့်သာသနာအောင်းမြေလေးတစ်ခုဖြစ်ခဲ့ပြီလို့ဘုံဘုံတို့တော့မမိတ်မတုံယုံကြည်ပြီးတော့ရှေ့ဆက်သာသနာပြုလုပ်ငန်းတွေဆောင်ရွက်အောင်ပဲဒါဟာအခြားလားဖရာရဲ့တကိုးတော်လားဖရာရဲ့တကိုးတော်အနိုင်မဲ့သောဘုရားရဲ့တရားတော်တွေကိုနာခံခြင်းနဲ့နာယူလို့တဲ့သရဝလေးတွေဟာ เอเจนต์เนี่ยไอ้ไอ้โกขลုံหลาจะดาเพ่บาดะตู่รู้เล่รินะอตวนตู่รอตู่รู้เล่รินะอตวนตะแทแทตู่รออตวนตระนี่ฮาดีกงเหียะอชีเอหนอกตองเหมี่ยวเอ่ยเล่แม่นามามะบ่อลาวูหลาเบลูเว่ผิดๆดะหาพุทธะเหียะมะมันสะนายต้ออะหน่ายแม่ตะโกรอโกลาหยอกเชิญเนปูโซจะเดะโลยุ่งจีบาดะพงพงนูว่ารอดาอย่างตานะนาปุเนเมียดีออมเหียนเสียยะเม သာသနာပြုနေမေကိုပစ္စည်းလေးပါထောက်ပံ့လူရန်တဲ့တရားရက္ခမတွေလေးစားယုံကြည်မှုရှိလာစေရမယ်။အ í ယုံကြည်မှုသစ္စာတရားမှန်ကန်မှုရဲ့အောက်မှာဗုဒ္ဓသာသနာတော်ကြီးဟာချင်းပြင်းနေမှာနေတစုလာတပါထုံကပြန့်ပွားပါစေဆိုတဲ့မှန်ကန်တဲ့သစ္စာစကားတွေနဲ့ဘုံဘုံတို့ဆက်လက်သာသနာပြုကြရသေးတယ်ကွယ်။မယက်လာဟိ။ကဲဘယ်လိုပဲဖြစ်ဖြစ်ချင်းတောင်းနှံပေါ်မှာတော့ဘယ်တော့မှမရှိဘူးတဲ့သာသနာမြေတစ်ခုရခဲ့ပြီ။ဘယ်တော့မှမမ သမားရိတ်တာကြီးတခုကိုမဆောက်တည်နိုင်ဘူးတဲ့ရိတ်တာကြီးတခုအခုတော့ခန့်ညာเทวาစွာတီဆောက်နိုင်ခဲ့ပြီဟိုးရှေ့မှာမင်းမင်းမြင်နေရတဲ့အထက်ကြီး ਨੇ ဟုတ်စာဂန္ဓကုဋီတိုက်ကြီးဖြစ်ပါတယ်ဂန္ဓကုဋီတိုက်ကြီးလည်းဒီလောက်တော့မြင်လာပါပြီထိုတဲ့ဒီတဲ့မြင်အောင်ဆောက်လှူကြအောင်မှာဖြစ်လို့နော်ဘုံဘုံတို့ဂန္ဓကုဋီတိုက်ကြီးပြီးသွားရင်တော့ဘုရားရုပ်ပွားတော်ကြီးလည်းထ่မှန်ကြွားရောက်တရင်သုံးအောင်မှာဖြစ်ပါတယ်မန္တလေးမဟာမြတ်မုနိနဲ့တပုံစံတဲ့တယွေတဲ့တလက်မလောက်ပဲငယ်ပါတယ် အမတန်ကြီးမာသောမဟာမုနိရုပ်ရှင်တော်ခြေသွင်းကြီးကိုလေဟာခါမြို့တော်မှာဟိုးဝဲဝဲကမြင်နေရတဲ့ဂန္ဓာကုရိတိုက်စုလက်မွန်ချွန်ကြီးထဲမှာတရင်သုံးမယ်ဆိုရင်ချင်းတောင်တန်းကြီးပို့ပြီးတော့ပနာမရသွားဘူးလား။ဒါကြောင့်ဆက်လက်ပြီးတော့ဗုဒ္ဓရုပ်ဘွားတော်ကြီးရုပ်ရှင်တော်မြတ်ကြီးဟာခါမြို့ကိုကြွားရောက်တဲ့ရင်သုံးနိုင်ရိဂန္ဓာကုရိတိုက်ကြီးကိုလေပြီးအောင်ပုံပုံတို့ဆက်လက်ဆောင်အောင်ပဲ။ကြွားရောက်လာတဲ့အခါမှာမန္တလေးကဲ့သို့နေ့စဉ်မနဲ့တိုင်း မျက်နာသစ်တော်ရေတွေကပ်မယ်မျက်နာသစ်တ <laughs> ော်ရေတွေကိုမနဲ့တိုင်းမနဲ့တိုင်းมาမြည်သူမစို့ကပ်လှုပ်ွန့်ပေးပြီးတော့ဗုဒ္ဓသာသနာ့ကိုုံြေကြီးပိုးွေ့စီကားတဲ့စီကားအောင်ဘုံဘုံတို့ဆောင်ရွက်ခွင့်မရသွားဘူးล่ะဒါကြောင့်ဒီသာသနာ့မြေလေးကိုအောင်းမြင်သွားပြုနိုင်ခဲ့တော့ဟေဘရဲလေး20နဲ့8ရဲ့နေ့ကဟေဘရဲလေးလပိုင်း20နဲ့8ရဲ့နေ့ကအဲ့ဒီဒီဖျားလဲဘုံဘုံတို့ထီတင်ခဲ့ပါ ಬಿ စိတ်မှုငက်မျက်နာတွေအလုံးတင်လှူပြီးပါ ಬಿ တကုံးလုံးမှာရှိသောသာသနိကအစအုပ်ကမထမ်းကြောင်းသောမဟာယံတိုင်းရင်းပြင်းတော်ခေါင်းလောင်းတော်တကုံးတိုင်းတော်အဆရှိတဲ့ပင့်ဆောင်လာသောခြေစင်းတူးကြောက်စင်းတူးရုပ်ဘွားတော်ဘောင်းစုံထာပနာတော်တွင်းနေကစားတင်ရင်ဖြင့်သာသနာတကုံးလုံးကိုပထမအခြေရေစက်ချနိုင်ခဲ့ပါပြီဆက်လက်ပြီးသာသနာပြုခဲ့တဲ့ကုသူတွေကိုတော့လာမဲ့တဘောင်းတကူရုပ်ဘွားတော်ကြီးပင့်တဲ့အခါမှာဒုတိယတစ်ချိန်ထပ်မှန်ပြီးတော့တနှစ်တာကုသူတွေကို ကြီးစဲ made, married, amine, ့ချအမ e ြဝေတာရုခုံးမှာဖြစ်ပါတယ်။ဒါကြောင့်စီကားလာသောဟာခမျိုးရဲ့အရှိအယက်ဂုံးမြမှာဖြစ်စေတနီမျိုးကလှူလိုက်တဲ့ကုသိုလ်ရှင်တွေရဲ့အလှကိုတွေ့ရပါပြီခွဲ့။နော်ဒကမကြီးဒိုနန်းကျော်ကပြောတယ်။တပည့်တော်ရဲ့မွေးနေ့အလှူလေးလဲထီးတင်ဘွဲကြိလိုက်တော့ပါသွားပြီလို့သိလိုက်ရပြီဘုရားတဲ့။ရောက်တယ်။ဒကမကြီးရေပါသွားရင်နေမှုဘူးဓာတ်ပုံမှရိုက်ခဲ့ပါရယ်ဗျာ။ဒါကြောင့်မပြသေးလို့ပါတနေ့တော့ပြတာပါမယ်။ ဒါကြောင့်ကမထန်းကျောင်းဆောင်ကုသိုလ်ရှင်အဖြစ်ချင်းတောင်တန်းမှာတော့ဒီလိုမော်ကွန်းကပီးမှတ်တိုင်တဲ့ထူနိုင်သွားပြီဖြစ်ပါတယ်ဗျာ။ဒါကြောင့်စិရဏီမျိုးကမောင်ချမ်းသာရဲ့ကောင်းမှုကုသိုလ်လဲကမထန်းကျောင်းထဲမှာပါသွားပါပြီ။ဒါကြောင့်စិရဏီမျိုးကဥသိန်းအောင်ဒေါ်တောင်းကြည်မိသားစုရဲ့ကုသိုလ်အလှလဲကမထန်းကျောင်းဆောင်ထဲမှာပါသွားပါပြီတဲ့။နော်ဥမောင်းမောင်းဒေါ်ခင်ခင်မိသားစုစិရဏီမျိုးကအလှူတွေဟာလဲကမထန်းကျောင်းဆောင်အလှူတော်ကြီးထဲမှာ ပါဝင်သွားပါပြီကပီးမော်ကွန်းတင်ထားတာကတော့ဥကြုံညုံတော်ဆန်းဆန်းဤသမ်းမောင်မောင်ဘိုဘိုဟိမ့်မိသားစုရဲ့အလူတော်ငွေဆယ်သိန်းအလူကိုလေဖခင်ရဲ့ကပီးကြောက်စာမော်ကွန်းထဲမှာအခုလိုကပီးထုတ်ပေးထားတာဖြစ်ပါတယ်။ဒါကြောင့်မေတော်ကြီးတော်ရှုလွန်ရဲ့ကုသိုလ်အလူလဲထင်ထင်ရှားရှားပါပဲစလုံးကြီးကြီးနဲ့ကိုနော်စလုံးကြီးကြီးနဲ့ကိုချင်းတောင်ပေါ်တက်လိုက်တာနဲ့ဝေးရမြေချာ ဩဇလီယာနိုင်ငံစီရီနီမျိုးကဆွေတော်မျိုးတော်တွေဘလောက်အထိချင်းတောင်တန်းပေါ်မှာသာသနာပြုပေးထားတယ်ဆိုတာဖုရားယင်ပြင်းတော်ကျွေပြားတွေခင်းတဲ့အခါမှာထဲဝင်ပြီးတော့ပါဝင်လှူဒန်းပေးထားပါတယ်လန်ဒန်မျိုးကကိုခွန်နုဆန်တို့မမျသိန်ကီလွင်တို့ရဲ့ကုသိုလ်အလှူတွေမှလည်းယင်ပြင်းတော်ကျွေပြားတွေခင်းပေးထားပါတယ်အင်းခါထောင်အရန်စီရီတို့တော့ဥဇောတန်းဒေါ်အေးမှုမိသားစုတွေကအရန်စီရီလေးတစုပေးပါဖုရားလို့အကြိမ်ကြိမ်ရှောက်ထားလာတဲ့အတွက်အရန်စီရီလေးတစုပေးခဲ့ပါတယ် သူတို့ရဲ့ကုသိုလ်တွေကလည်းအရန်စီရီလေးတစုမာတော့ဥဇော်တန်းတို့အလှမြောက်ခဲ့ပါပြီ။ဒါကြောင့်ကမထန်เจ้าဆောင်လေးအခုလိုပြီးမြောက်လာတာကကုသိုလ်ရှင်စေရနာရှင်တွေရဲ့ကုသိုလ်အလှကြောင့်ဆိုရင်ပိုပြီးတော့မမှန်ဘူးလား။ဒါကြောင့်ဒီလိုခัญญาတပ်ပေသောကမထန်เจ้าဆောင်လေးပြီးမြောက်လာအောင်စွမ်းဆောင်ပေးကြတဲ့လူရန်ပေးကြတဲ့တကားရကမတွေရဲ့ကုသိုလ်အလှကိုဟာခါတစ်မျိုးလုံးကလည်းတာရုခေါ်နေကြပြီဖြစ်ပါတယ်။မကောင်းဘူးလားဟဲ့။မကောင်းပါဘူး။ဒါကြောင့်ဘုရားကနေလန်းကြည့်လိုက်ရင် หาฆะตะမျိုးလုံးကိုအပေါ်စီးကနေမြင်နိုင်တော့အင်မတန်ကောင်းတဲ့အချက်အချာကြာတော့เนาะသာသနာပြု네မြေလေးတစ်ခုဖြစ်ပါတယ်ဒါကြောင့်ဩစတေးလျနိုင်ငံကမေတော်ကြီးအမှုဒေါ်အေးမိစံเนี่ยလှလှသမီလှလှမြေးໜွေးໜွေးတို့ဖိုးဖွေးတို့ယူဇနာတို့အခုဒီလည်းမမြင်မှုသေးပါဘူးဘယ်မြို့နေမှလည်းမသိဘူးเนาะပလို့ဆိုတော့မြို့လို့တော့ကြားရတာပဲမဲဘုံလားဘာလဲမသိဘူးเนาะမသိဘဲနဲ့လမ်းလู่ကြာတာ ကဲအင်တာနက်ကြည့်လို့ရှိရင်တော့တို့ရဲ့ကုသိုလ်လေးလဲမြင်ပြီပေါ့ကွယ်ဒါလေးလဲဒါကြောင့်ဘို့လို့မေတော်ကြီးရဲ့မိုးနဲ့လှလာလိုနှွေးနှွေးလိုဖူးဖူးလိုယူစနာတို့လဲเนาะကြည်ရင်နဲ့မိမိကုသိုလ်လေးကိုသာရုတွေခေါ်ကြပါတော့ကွယ်ဒါကြောင့်မေတော်ကြီးဒေါ်အေးမြเนาะကွဲလွန်သွားတဲ့ဥချွန်း .dotin ဥအောင်စိုးတို့ကယီစုရဲ့မေတော်ကြီးဒေါ်အေးမြကလည်းတကွန်တိုင်းတလုံးကို59သိန်းနဲ့လူရန်ပေးထားတာဖြစ်ပါတယ်ကွယ်ဒါကြောင့်ဒီပြခွက်ဒီကိုလဲ ကင်ဘာရာမြို့မှာတရားဟောဆင်းတုန်းကနေပွဲမှာဖုံဖုံပြသခဲ့ပြီပါဘီဒါကြောင့်ဒီလိုအဆောင်အယောင်တွေသာသနာပြုနိုင်ခဲ့တာဟာအလူရှင်ကုသိုလ်ရှင်တွေရဲ့ကုသိုလ်မပါဘဲနဲ့ဖုံဖုံအောင်မြင်မှာမလားဒါကြောင့်ဖုံဖုံတဘာတွေရဲ့စွမ်းဆောင်မှုမဟုတ်ပါဘူးအားလုံးရဲ့ကုသိုလ်ကြောင့်ဖုံဖုံသာသနာပြုနိုင်တာပါရှင်းဆက်ပြီးတော့လဲသာသနာပြုတဲ့ဒီစရာနဲ့အလှပေးကြတဲ့ဒီဒီကတွေဆရာတွေကလက်တွဲညီရင်မကောင်းဘူးလားဟဲ့ဒါကြောင့်လက်တွဲညီညီနဲ့ ရှင်းဆက်ပြီးတော့ချင်းတောင်တန်းသာသနာတော်ထွန်းကားပြန့်ပွားရေးအတွက်ဆက်လက်ပြီးတော့လဲအားပေးကြပါအောင်လို့လူဒန်းပေးကြပါအောင်လို့ဘုံဘုံအလုံးကိုမေတ္တာရက်ခံတိုက်တွန်းပါရယ်ဗျာဒါကြောင့်ဘုရားရဲ့စနေထောက်အောက်မှာတော့တရားထိုင်တဲ့လိုင်ကူလေးပါပါတယ်ဒီတကားပေါက်လေးကဝင်ရင်ဘုရားအောက်ထဲကိုရောက်ပါတယ်စနေထောက်တဲ့တဲ့မှာတရားထိုင်တဲ့လိုင်ကူထဲ့ထားပါတယ်ဒါကြောင့်ချင်းတောင်တန်းမှာအေဂျင့်ဆိုတာတရားလာတအားထုတ်လို့တဲ့ပုံကိုယ်လေး ဘုရားရဲ့အောက်စနေတောင်းကဒီတရားထိုင်တဲ့လိုင်ဂူထဲမှာလေအေဂျင့်ဆိုတာတရားထိုင်လို့ရပါတယ်။ဒါကြောင့်ဒီကပောက်လေးကဝင်သွားရင်တရားထိုင်လိုင်ဂူထဲကိုရောက်နိုင်ပါတယ်။အရောက်ခဏ်းးသတ်ပေတော့เนาะဇီရီတော်တစ်ခုဟာခါမျိုးမှာဖြစ်လာခြင်းဘုရားကြောင်းကဇီရီတော်ဒီတီရှိထုံးသာသာနာပြုတ်နိုင်ကြတာဟာဆရာရကညီညွလို့ပါပဲ။ကိုွဲပြားလို့လားညီညွလို့လားညီညွလို့ပါဗျာ။ကြက်ရှိဆက်ပြီးတော့လေလက်တွဲညီညီသာနာပြုတ်နိုင်ပါမလား။ แกปิゅหน่อยเลยสุรณีมู่่มาเลยพุทธาภาษาวินีอ้าลุงอุมะกวยใต้มะเป็ดสีลุงญีญุสวาทาสนาปิゅจักบาโลพุ่มๆใต้ต้วยินสู้เสียรกาญีญุสวาวานตาเฟกูมากายโกจ้วมมีจวนกายมีตุนีละดวยใจเปดุควยควยโดมะกวย အမြဲစည်းလုံးကြပါဘာသာအရာသာသနာယာထွန်းပြောင်းအောင်လဲဆောင်ရွက်ကြပါဘာသာသာသနာထွန်းကားယာမြန်မာတို့ပြည်အလားသာသနာအယိဒုအယိသာသနာအလုဒုအလုသာသနာတော် တို့တော်เจပြောင်းအောင်လဲဆောင်ရွက်จามิตรอาสนกวาหลัวยิ้งเจันตาวีซวาเกศิรณีမျိုးกะกู้โตရှင်อหลุศีณีเยเนาะนกยงพญามาบาวนในกู้โตอหลุรี่อารုံโวลဲมีมีรุวานตาจีเน็ดซวาเนาะอคูโลญะวาถึ่นๆเมียนตွေบี้รอตารุขอขวัญย่าบีก๋วย ဒါကြောင့်မိမိတို့ရဲ့ပြတာတဲ့ဒီကုသိုလ်အလှူလေးတွေကိုဝမ်းမြောက်ဝမ်းသာချင်းတောင်တန်းအထွဋ်အထိပ်တွင်ဘွဲကိုမလာရောက်နိုင်တော့လဲတောင်ထိပ်ဗောဓိရောက်လာပြီးတော့ဆရာတော်ကလက်တွဲညီညီရေဆက်မချနိုင်တော့လဲစိတ္တနေမျိုးမှာဆရာတော်ကိုယ်တိုင်ကြွရောက်လာပြီးတော့ငါတို့ရဲ့အလှူတွေကိုရေဆက်လက်ချပေးနေပြီလို့ဝမ်းမြောက်ဝမ်းသာကြည်ကြည်နတ်နတ်ကြီးပီတိတွေနဲ့သာဓုခေါ်ရမှာကိုယ်မှန်ရလားဟုတ်ကဲ့ဒီကုသိုလ်တွေကိုနော် ဘုံဘုံတို့ဒီနေ့ညာတော့ချင်းတောင်တန်းပေါ်မှာပြုတ်ခဲ့တဲ့ကုသူတွေကိုအောင်စုပြီးတော့ရေဆက်သွန်းချအမြဝေချရာအောင်ွယ်အာလုံးဆိုဣဒ္ဓမေပုံဉ္စံဣဒ္ဓမေပုံဉ္စံနိဗ္ဗာနတ္တံနိဗ္ဗာနတ္တံပစ္စီယောဟတုပစ္စီယောဟတုဣဒ္ဓမေပုံဉ္စံဣဒ္ဓမေပုံဉ္စံသဗ္ဗတတ္တနာဘာစီမအရှင်ဗြဟ္မာတပိတော်တို့သည် ချင် ief, းတောင်တန်းသာဒနာပြုသာဒနာပြုဆရာတော်ဖះကြီးသာဒနာပြုသာဒနာပြုญาไนဖះเจ้าခံဇေรีပထိုးမြားเน่သာဒနာပြုလုံငန်းတို့တွင်กุโดภาวนิยหลุดรั้งทานนาပြုจาบากองอีเสยารอพะยา စေရณีမျိုးတို့ကြွားရောက်လာသည်အခါတပိတော့တို့ကိုယ် rai တရားတော်များကိုជីညိုနာယူ၍တရားအလှသာသနာပြုအလှပေးလူရသောအာဟာရဒါနပေးလူရသောကုသိုလ်တို့၏အဖို့ဘာဂကို 31ဘုံသားဝေနေရမြတ်အမြဲပေးဝေးပါ၏အာလုံတော်ကုသိုလ် रो သည်အာလုံတော်အာလုံတော်ပုဂ္ဂိုလ်အပေါင်းတို့သည်အကျော် नौ တို့ပြုလောလူရန်တော်တောင်းတန်းသဒနာပြုကုသိုလ်အလှကိုတရားအလှကို กุฎိုလ်ศีลอจวนุฑโฒณีอญียะเมียอมยาหยะ่วยวันเหมววันตาตาทูขอสูไนธีผิดบาเสติติอาลโลอญียะอญียะอญยาอยู่ดอมุจาภาคงโล သာဓုသာဓုသာဓုအလု la, ံ du, းစာကြသည်အမြအမြအမြယူတော်မူကြပါကုန်လောသာဓုသာ ထလုံးတရားနာပြည့်ตําများကိုစေနေပြာจําမှချမ်းသာ၍ခေါင်းကြူလိုရာဆန္ဒအခိုင်ပြည့်ဝနိုင်ကြပါစေ။